အော်ဒီနေ့မှကျွန်မအနေနဲ့ဖရားရဲ့နှုတ် gobet တော်ကိုယူဆောင်လာတယ်ဖရားသခင်ကဒီနှုတ် gobet တော်နဲ့ဒီကာလာမျိုးမှကျွန်တော်တို့အရောက်ချင်းဆိုင်ကိုစကားပြောလိမ့်မယ်လို့ယုံကြည်ရဲ့ကျွန်မဒီနေ့ပြောသွားခြင်းလဲနှုတ် gobet တော်ကတော့ယောနာဝိဓုတဲကနေဖြစ်တယ်နော်ယောနာဝိဓုဆိုတာကနော်ကျွန်မဟောင်းမှ အတူဆုံးကျန်းစာတွေကလေတခုအပအဝင်ဖြစ်တယ်နော်ခန်းကြီးအများကြီးမရှိဘူးဒီနေ့မှာကျွန်မယောနာဝိတ္ထုအဆာကနေအစုံအဖြစ်ပြက်ကလေးကိုကျွန်မပြောပြသွားခြင်းတာဖြစ်တယ်ဒီယောနာဝိတ္ထုကကျွန်မကျန်းစာတွေမှာဘုရားသခင်ထဲထားပေးတဲ့အရာတွေကျွန်မအယဲမကြီးစုတော့ချီးမွမ်းနေပါကြောင့်လေးဆိုတော့ မပြည့်စုံတဲ့လူတယောက်ကိုဖယားသခင်ရဲ့အတော်ပြည့်ကျင်းကိုကျမတို့မြင်တွေ့ရတာဖြစ်တယ်။အခြားပုံကိုယ်တွေစံစားရဲမှရှိအခြားသူတွေကိုကျမတို့ကြည့်မယ်ဆိုရင်သူတို့ကပြည့်စုံကြတယ်သူတို့ကဘုရားနဲ့ပသက်ပြီးစိတ်အားကြီးကြတယ်ဘုရားအတွက်အရန်လှုပ်ချင်တဲ့သူတွေဖြစ်တယ်နော်အေလိယားလိုမျိုးလူတွေဒါပေမဲ့လည်းယောနာကတော့အဲ့လိုမျိုးလူတယောက်မဟုတ်ဘူးဖြစ်တယ်သူကဖယားသခင်ခိုင်းတဲ့အရာကိုလူသားဆန်ဆန် ဘာပြီးခေလူတယောက်ဖြစ်တယ်ဒါမဲ့ဒီចန်းစာမှာအဲ့လိုမျိုးလူတယောက်အပေါ်မှာဖယားသခင်ရဲ့လက်မလွတ်ခြင်း ਨੇ ဖယားသခင်ရဲ့သူ့ကိုဆွဲခေါ်အတုံးပြုတ်ခြင်းကိုကျမတို့မြင်တွေ့ရတယ်ဒီចန်းစာကကျမတို့အတွက်ရဟန်းကိုကောင်းကြီးဖြစ်စေတဲ့ចန်းစာဖြစ်ပါ रे ညီကိုမောင်မတို့အတွက်လည်းဒီနှုတ်ကပတ်တော်ကနေဖယားသခင်အထူးအရေးကံပြောလိုက်မယ်လို့ကျမယုံကြည်ရယ်ခနာတော့ကျမနဲ့ဒီနှုတ်ကပတ်တော်ကိုစက်ကအန်နဲ့သုံးတောင်းရယ် အဖဘရားခင်ကိုရောကိုဂျေဇူးတင်တယ်ဒီနေ့နှုတ်ကပတ်တော်တော်အတွက်ကိုရောချီးမွမ်းပါတယ်ကိုရောကသာသမီတို့တယောက်ချင်းစီတိုင်းရဲ့အတ္တကိုနှုတ်ကပတ်တော်အားဖြင့်စကားပြောတော်မူပါယောနာရဲ့အတ္တအားဖြင့်အရောက်ချင်းစီတိုင်းကိုဒီနေ့မှာကိုရောပြန်လဲပြီးစကားပြောတော်မူပါယောနာဝိတ္ထုကိုကိုရောသာသမီတို့ရဲ့စံစာထဲမှာကိုရောသာသမီတို့ကိုစကားပြောဖို့ရန်အတွက်ထေ့ထားပြီးလို့ဂျေဇူးတင်တယ်ဒီနေ့မှာဒီနှုတ်ကပတ်တော်အားဖြင့်အရောက်ချင်းစီတိုင်းကို ကိုယ်တော်ခေါ်တဲ့အတန်ကိုကြားစေပါကိုယ်တော်ခြေဆုပြုတော်မူမှမိเจ้าဆက်ကအနှံဆုတောင်းတဲ့အခါမှာယေရှုနာမ၌ဆုတောင်းပါれပါအာမင်ဟာလေလုယာအဲ့တော့ဒီယောနာဝိတ္ထုကအဲ့တော့ဣသရေလလူမျိုးတွေရဲ့ရှင်ဘုရင်ယေရောဗံနှစ်ပေါ့နော်သူအုပ်စိုးတဲ့အချိန်မှာယောနာကအသက်ရှင်နေကြတာဖြစ်တယ်။သူ့ရဲ့အကြောင်းကိုဓမ္မရာဇဝင်သဒေါထားဆောင်အခန်းကြီး၁၄အငယ်၂၅မှာ ကျမတို့ကြည့်ကြည်မယ်ဆိုရင်ယောနာရဲ့အကြောင်းကိုကျမတို့မြင်တွေ့ရတာဖြစ်တယ်။အဲတော့သူ့အတွက်တီးတန့်ဝိထုတခုလည်းရှိတယ်။ယောနာကပရိုဖက်တစ်ယောက်ဖြစ်တယ်။ယောနာကဖះရဲ့လူတစ်ယောက်ဖြစ်တယ်။ဒါပေမဲ့သူကဘုရားသခင်ကသူ့ကိုတည့်ရက်ကြတော့နိနဝေမြို့ကိုသွားပြီးတော့ဧဝံဂေလိဟောဖို့နော်ဧဝံဂေလိဆိုတာကတော့ဘုရားသခင်သူ့တို့ကိုတရားစီရင်တော့မယ် ဘုရားသခင်ထံကိုပြန်လေလာပါဘုရားမကြိုက်တဲ့အရာတွေကိုစွန့်လွတ်ပါ Now you listen ねဘုရားသခင်ကသင်တို့ကိုတရားစီရင်တော့မယ်ဆိုတဲ့အကြောင်းကိုပြောဖို့ရန်တွက်ဘုရားသခင်ကသူ့ကိုစေလွှတ်တယ်ဒါပေမဲ့ယောနာကအဲ့ဒီအရာကိုသူမလုပ်ချင်ဘူးအဲ့ဒီအမှုကိုသူမပြုချင်ဘဲနဲ့ထွက်ပြေးတဲ့အကြောင်းလေးဖြစ်တယ်ဒီယောနာဝိတ္ထုတောက်အုပ်လုံးမှာကျမတို့ဘာကိုအဓိကမြင်တွေ့ရသလဲဆိုတော့ ဖျားသခင်ကလူတိုင်းအပေါ်မှာခြေဆွတော့ကြွေွားတဲ့ဖျားသခင်ဖြစ်တဲ့အကြောင်းကိုကျွန်မတို့အရင်ဆုံးမြင်တွေ့ရတာဖြစ်တယ်။ဖျားသခင်ကနိနဝေမြို့သားတွေအပေါ်မှာလည်းခြေဆွတော့ကြွေွားတဲ့ဖျားဖြစ်တယ်။နိနဝေမြို့သားဆိုတာကဣသရေလလူတွေမဟုတ်ပါဘူး။နော်အာရှရီလူမျိုးတွေဖြစ်တယ်။ဒါပေမဲ့သူတို့တွေအပေါ်မှာလည်းဖျားသခင်ကဆုံးရှုံးဖို့ရန်အတွက်အလိုမရှိပဲနဲ့သူတို့ကိုမပြည့်စီးဖို့ သူတို့ကိုကေတံပူရအတွက်ဂျေဇူတော်နဲ့ကြွေွားတဲ့ဘုရားသခင်ဖြစ်တယ်။အဲ့ဒီပြင်လမ်းမှာယောနာထွပြေးတဲ့အခါမှာသင်းမောပေါ်မှာဂျုံရတဲ့သင်းမောသားတွေအပေါ်မှာလဲဘုရားကဂျေဇူတော်ကြွေွားတဲ့ဘုရားသခင်ဖြစ်တယ်။သူတို့ကိုမဖက်စည်းလိုက်ဘဲနဲ့ကေတင်ပေးတယ်။ဒီအပြင်ဘုရားသခင်ကယောနာကိုလဲဂျေဇူတော်ကြွေွားတဲ့ဘုရားသခင်ဖြစ်တယ်။ယောနာကဘုရားသခင်ရဲ့ခိုးခြင်းကိုထွပြေးဖို့ရန်အတွက် ကြိုးစားပေမဲ့ယောနာကဖျားသခင်စကားကိုနားမထောင်ဘဲနဲ့ထွက်ပြေးဖို့လုပ်တဲ့အခါမှာဒုက္ခရီကြုံပေမဲ့သူနောင်တရပြီးတော့ဖျားဆီကိုပြန်လှည့်လာတဲ့အခါမှာဖျားကသူ့ကိုကြင်လင်ပြီးတော့အခွင့်အရေးပေးသေးပဲဆို하고ကျမတို့မြင်တွေ့ရတယ်အဲ့တော့ဒီကျမ်းစာတအုပ်လုံးမှာကျမတို့ကြည့်မယ်ဆိုရင်ဖျားသခင်ကအလွန်ပင်ကြီးကျယ်တော်ကြွယ်ဝတဲ့ဖျားသခင်ဖြစ်တယ်ဆို하고ကျမတို့အဓိကအဖြစ်ဒီ ယောနဝသူကနေကျမတို့မြင်တွေ့ရတာဖြစ်တယ်အဲလိုဒီနေ့ညီကိုမောင်တော်ရဲ့အပေါ်မှာလေးပဲဖရာသခင်ကအလွန် min ကျဲစုတော်ကြွေွားတဲ့ဖရာသခင်ဖြစ်တယ်ကျမတို့ရဲ့တက်တာမှာအာဏိជ្ជတိရှိလို့ဖရာသခင်ကဝေးသွားလို့ဖရာသခင်ထံကနေထွက်ပြေးလို့ဖရာသခင်ကကျမတို့ကိုလက်မလွတ်သေးပါဘူးဖရာသခင်ကျမတို့ပေါ်မှာဆက်လက်ကျဲစုတော်ကြွေွားတဲ့ဖရာသခင်ဖြစ်တယ်ဖရာသခင်ကလူသားနဲ့ပတ်သက်ပြီးတော့အငြင်းတမ်းမှာ ပြန်လေကတိမ်ပေါ် यान အတော့ဆန္ဒရှိတဲ့ဖရားသခင်ဖြစ်တယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတယ်။အာမင်။အဲ့တော့ God is the God of Grace. ယေຊုတော်နဲ့ကြွေဝတဲ့ဖရားသခင်ဖြစ်တယ်ဆိုတဲ့အရာကိုအရင်ဆုံးကျွန်မအနေနဲ့ပြန်လေပြီးတော့ညီကိုမတို့တယောက်ချင်းစီတိုင်းကိုသတိပေးချင်တာဖြစ်တယ်။ဒုတိယအနေနဲ့ကျွန်တော်တို့ဒီချမ်းစာမှာကြည့်မစို့ရင်ဖရားသခင်ဟာ God of the Second Chance ဆိုတဲ့အရာကိုလည်းကျွန်တော်တို့မြင်တွေ့ရတယ်။ ဖျားတဲ့ခင်ကယောနာကိုနိနဝေမြို့ကိုတွားပြီးတော့ NaN ဒါရဖို့အကြောင်းကိုပြောပေမဲ့ယောနာကငင်းဆန်ပြီးတော့ရုပ်ပေမျိုးကနေတွားပြီးတော့တာရှုမြို့ကိုပြေးဖို့ရန်ွတ်စဉ်းစားတယ်။ဒီနေရာမှာကျမတို့ကြည့်ကြည့်မယ်ဆိုရင်တာရှုမြို့ဆိုတာကနိနဝေမြို့နဲ့ဆင့်ကျင်ဘက်100နေရဖြစ်တယ်။သူအဲ့ဒီနေရာကိုထွက်ပြေးတဲ့အခါမှာစန်းစာကတုံထားတဲ့ဇကားလေးကတိတ်ကောင်းနေเนาะအငင်းတစေးမှဒီလိုပြောတယ် เพราะรักพยัสถันโนมากมิมิปีเจ้าเนี่ยเนาะเออตะนี้อภิญပြောရมั้ยဆိုရင် तू ก็ปีดาကตาชุမျိုးကိုပဲปีดาမဟုတ်ဘူးနိနဝင်းမျိုးကနေပဲปีดาမဟုတ်ဘူးพยาရဲ့မျက်ຫມောက်တော်ကနေပါปีดาဖြစ်တယ်အဲ့တော့โยนะကตะนี้อภิญပြောရมั้ยဆိုရင်พยาရဲ့မျက်ຫມောက်တော်ကိုစွန့်ခွာပို့ရန်အတွက်သူစဉ်းစား သူသိတယ်ဖခင်ရဲ့မျက်မှောက်တော်ကိုလူသားတယောက်အနေနဲ့စွန့်ခွာလို့မရဘူးဆိုတော့ तू ကောင်းကောင်းမသိတယ်ဘာလို့လဲဆိုတော့ तू က Prophet တဲ့ရောက်ဖြစ်တယ် तू ကတာမန်ယုံကြည်သူတယောက်ဖြစ်ရုံမကဘူးတာမန်ဖခင်ကိုကူကွယ်တဲ့လူတယောက်ဖြစ်ရုံသာမကပဲ ਨੇ ဖခင်ရဲ့အတန်ကိုကြားတတ်တဲ့ Prophet တဲ့ရောက်ဖြစ်တယ်အဲ့တော့ဖခင်ရဲ့မျက်မှောက်တော်ကနေ तू ပြေးလို့မရဘူးဆိုတဲ့အကြောင်းကို तू ကောင်းကောင်းမသိတယ်နော်ဖခင်တခင်မျက်မှောက်တော်ကနေပင်လေလေးကိုတွောင်းရင်လေးဖခင်တခင်ရှိရယ်ကောင်းငင်မောတဲ့ရင်လေးဖခင်တခင်ရှိတယ်ဟောလာ तू သိတယ် ဒီအကြောင်းအရာ ਨੇ ပသက်ပြီးတော့သူနားလေတယ်ဒါပေမဲ့လေယောနာကဖခါရဲ့မျက်မှောက်တော်တွေကနေပြေးတယ်ဆိုတော့အတ္တိပေကဘာလဲဆိုရင်သူဖခါသခင်နဲ့သူမတွေ့ချင်ဘူးဖခါသခင်မျက်မှောက်တော်ကိုသူအသိမမှတ်မပြုချင်ဘူးတနည်းအားဖြင့်ပြောရမေးဆိုဖခါနဲ့သူစကားမပြောချင်ဘူးဖြစ်တယ်ဒါကြောင့်မလို့သူထွက်ပြေးတာအဲ့တော့ကျွန်တော်တို့ဒီကျမ်းစာတောက်လျှောက်มาကြည့်ကြည့်มั้ยဆိုရင်ယောနာက9:18အတိမရောက်ခင်အတိ တัวဖရဲသခင်နဲ့လုံးဝစကားမပြောဘူးဆိုတဲ့အကြောင်းကိုမြင်တွေ့ရတယ်တကယ်လို့ပရောဖက်တယောက်ဖြစ်တယ်ဖရဲရဲ့တန်ကိုအမြဲတမ်းနားထောင်ရတဲ့လူတယောက်ဖြစ်တယ်ဖရဲရဲ့မျက်မှောက်တော့မှာစကားမပြောဘူးဆိုတဲ့အရာကဒါကတကယ်ကိုနော်သူဟာဖရဲသခင်နဲ့ဆွန့်ခွာခြင်းနဲ့ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့ယောနာကဖရဲမျက်မှောက်တော်တွေရဲ့နေတွားဖို့ရင်အတွက်သူစဉ်းစားဘာကြောင့်လဲဆိုတော့နိနဝေမြို့ကိုသူမတွားခြင်းလို့ဖြစ်တယ် သူမတ um no? ိ uri uri ု့အကြောင ang no, ် ari, wa, းရင er, ်းလေးကိုလေကျမနင်းနေပြောပြချင်တယ်ဘာလို့ယောနာကနိနဝေမြို့ကိုမသွားခြင်းလဲဆိုတော့နိနဝေမြို့သားတွေကနော်တနေ့အချင်းဒီအာရှရိတ်လူတွေကဣသရေလလူတွေကိုအမြဲပဲလာပြီးတော့ချင်းချောက်တဲ့နိုင်ငံဖြစ်တယ်သူတို့ဒီကိုမတရားလုပ်တဲ့အရာရှိတဲ့သူတို့နိုင်ငံကမိမားတွေကိုနော်ဖန်စီသွားတဲ့အရာတွေကျွန်တွေကိုဖန်စီသွားတဲ့အရာတွေရှိတယ်သူတို့ကိုအင်ပါရာချေဖို့ရအတော့လှုံဆောင်ခဲ့တဲ့အရာတွေရှိတယ်အဲ့ဒီအရာတွေကိုယောနာကမြင်ခဲ့တဲ့အတော့ လူမျိုးရဲ့မုန်းတီမှုတွေအထဲထဲမှာအပြည့်ရှိတယ်။ကျမပြောပြခြင်းနဲ့ကျမတို့ရဲ့အတတ်တာထဲမှာလူမျိုးကြီးခွဲခြားမှုတွေအထဲထဲမှာရှိရင် prejudice ဖြစ်တဲ့ဆိုရင်ကျမတို့ကခွဲခြားမှုတွေအဖြူမဲခွဲခြားတာပဲဖြစ်ဖြစ်လူမျိုးကြီးခွဲခြားတာပဲဖြစ်ဖြစ်မိမယောက်ျားခွဲခြားတာပဲဖြစ်ဖြစ်ခွဲခြားမှု ဆိုရဲအရာကကျမတို့ရဲ့အထည်ထဲမှာရှိတယ်ဆိုရင်ကျမတို့ဖရဲရဲ့စကားကိုနားထောင်ဖို့ရံအတွက်အယမ်းမဲ့ခတ်သွားတယ်။အထည်ထဲမှာခါသိဖို့ရံအတွက်လည်းပိုလွယ်လာတယ်။ဖရဲရဲ့မျက်မှောက်တော်ကိုလည်းပုံကံဖို့ရံအတွက်ပိုပြီးတော့လွယ်လာတာဖြစ်တယ်။အဲ့တော့ဒီမှာယောနာကဖရဲရဲ့မျက်မှောက်တော်တွေရထွက်ပြေးတာက "तू ကမလုံနိုင်လို့မလုတ်တက်လို့အားငယ်လို့မဟုတ်ဘူး" သုံး belocious လို့ဖြစ်တယ်။တနည်းအားဖြင့်ပြိုးရမေဆိုရင် rebellious ဖြစ်တယ်လို့ပြောလို့ရတယ်။ဖျားသခင်ကိုပုန်ကန်ခြင်းလို့ဖြစ်တယ်။ဒီနေ့ကျမတို့တတ်တာတည်းမှာလေဒီလိုမျိုးဖြစ်တဲ့အခြေအနေရှိဘူးဒလား။ကျမတို့ sincious ကြီးဖြစ်တယ်။အချို့သူတွေဒီနေ့မှာကျမပြောတဲ့အကြောင်းနားထောင်တဲ့အခါမှာကိုကိုကိုပြန်မြင်တဲ့သူတွေရှိတယ်။ယောနာလိုပဲကျွန်တော်ကျမရဲ့အတ္တတာဖြစ်နေတယ်။ဖျားသခင်နဲ့တစ်ခါတည်းမှာစကားမပြောချင်လို့တဲ့အခြေအနေကျွန်တော်ကျမဖြစ်ဘူးတဲ့။ အစုံးဒီတင်ဖြစ်သွားတာဟုတ်ချင်မှဟုတ်လိမ့်မယ်။ဒါပေမဲ့တခါတစ်လေမှစူတောင်းရင်လဲဘာမှမထူးပါဘူးကွာ။ငါဖះရောက်ကိုအားကိုးနေလို့လဲဘာမှမထူးပါဘူး။ငါဖះတဲ့ကင်းရဲ့လမ်းကိုမလိုက်ဖိနဲ့ငါတငေကြီးချင်းနေလမ်းစဉ်ကိုပဲငါလိုက်တော့မယ်။ဖះခိုင်းတဲ့အရာတွေကိုငါမလုပ်တော့ဘူး။ဆိုတဲ့အရာတွေ ဖြစ်တဲ့အချိန်ရှိဘူးဒလားအချို့လူတွေကဖရဲစကားကိုနားမထောင်တာမဟုတ်ဘူးဖရဲအတန်ကိုနားမထောင်တော့တာဖြစ်တဲ့ဖရဲစကားကိုနားခံမှုရှိဖို့ဆိုတာအရင်ဆုံးဖရဲအတန်ကိုကြားဖို့လိုတယ်ဒါပေမဲ့အချို့လူတွေကဖရဲရဲ့အတန်ကိုနားမထောင်ချင်တော့ဖရဲရဲ့မျက်မှောက်တော်လေးကိုတိုးဝင်ဖို့အချိန်ပေးဖို့တွေဖရဲမျက်မှောက်တော်လေးကိုတိုးဝင်ဖို့ရန်သွက်အဖိုးခပ်ပေးဖို့တွေမပေးချင်တော့တင့်ဖြစ်ဘူးဒလားဖရဲခင်ရဲ့အနီးကိုလာရာကနေအဝေးကိုထပြေးဖို့ရန်သွက်စဉ်းစား ရတဲ့အချိန်နေဖြစ်ဘူးလားဒီအရာဟာကျမတို့အသက်တာကယောနာလို့ဖြစ်နေတာဖြစ်တယ်ယောနာကအဲ့ဒီလိုမျိုးအချိန်မှသူရောက်တယ်ဖယားသခင်ရဲ့လှုပ်ခြင်းနဲ့အရာဖယားသခင်ရဲ့ခြေဆုပြုခြင်းနဲ့အရာကို तू မလှုပ်ခြင်းမူဖြစ်တယ်ဖယားသခင်ရဲ့အကြံစီနဲ့ तू သဘောမတူဘူးတနည်းအပြင်ပြောရမဆိုရင်အဲ့တော့ तू ဖယားသခင်ရဲ့ဆန္ဒနဲ့ तू သဘောမတူနိုင်မှုဒါကြောင့်မလို့ तू ဖယားသခင်ထံကနေ 3ပြေးဖို့ရဲ့အတွက်စ조사တယ်လူတွေအများဆုံးလောက်ကြတဲ့လောက်ရက်ကလည်းဒီလောက်ရက်ပဲဖြစ်တယ် သူတို့ဘဝမှာသူတို့လုပ်ခြင်းနဲ့အရာမလုပ်ရတဲ့အခါမှာသူတို့ရဲ့ဆန္ဒရှိတဲ့အရာအကောင့်ထဲမဖို့ဘဲနဲ့ဖီးယားတခင်ကတဇုံတစ်ခုသူတို့ ਨੇ ဆန့်ကျင်ပဖြစ်တဲ့အရာတဇုံတစ်ခုကိုလှုတ်ခိုင်းတဲ့အရာမှာကျမတို့တွေဟာလူသားဟာအမြဲတမ်းပဲဖီးယားတခင်ရဲ့မျက်မှောက်တော်ကိုစွန့်ခွာပြီးထွက်ပြေးဖို့ရန်တွဲစဉ်းစားတာကသဘာဝပဲဖြစ်တယ်ယောနာလည်းပဲအဲ့ဒီအတိုင်းပဲ သူစဉ်းစားတယ်သူထွက်ပြေးဖို့ရံအတွက်လှောက်ဆောင်တယ်ကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်ယောနာဝိထုဟာမပြေစုံတဲ့ဖယားလူတယောက်ရဲ့အကြောင်းကိုရေးထားတာဖြစ်တယ်ယောနာကအရင်ပဲဖယားအသွုံခံကျင်လုံးလို့ဖယားတုံးတဲ့လူတယောက်မဟုတ်ပါဘူးသူကဖယားတုံးမယ်ဆိုတဲ့အခါမှာတော့မင်းက intention လုပ်နေတာဖြစ်တယ်သူကမတွားချင်တဲ့လူတယောက်ဖြစ်တယ်ဒါပေမဲ့ဖယားကအဲ့ဒီဒူအပေါ်မှာအိုးဘွေရ ကျေးဇူးပြန်ပြုရတဲ့ဆိုတဲ့အရာကိုကျွန်တော်မြင်တွေ့ရတယ်။သူအဲ့လိုမျိုးဖယားရဲ့မျက်မောက်တော်တွေကနေထွက်ပြေးဖို့ရတဲ့သူစူးစားတဲ့အခါမှအရင်ဆုံးဖယားကသူ့ကိုပြန်ပြီးတော့မုံတိုင်းအဖြစ်ခေါ်တယ်။ဖယားသခင်ကလေအဲ့ဒီလိုမျိုးဖယားအသွင်းပြို့ဖို့ရတဲ့အတွက်ဖယားကဆန္ဒရှိပေမဲ့ ညစံနဲ့အခါမှာအဲ့ဒီလူတွေကိုလွယ်လင့်တကူနဲ့လက်မလွတ်လိုက်ဘူးဆို하고တွေးမြရတယ်။ဖခင်ကသူတို့ကိုအငြေရမဲဆက်လက်ဆွေးခေါ်ဖို့ရန်အတွက်စ조사နေတာဖြစ်တယ်။လူတွေကတော့တခါလီမှာကျမတို့ကိုဆက်လက်ဆွေးခေါ်ဖို့ရန်အတွက်စိတ်မရှိတော့တဲ့အချိန်လေးရှိပါတယ်။ကျမတို့ရဲ့လုံရအချို့တွေကကျမတို့ရဲ့စိတ်မရှိစရာကောင်းတဲ့လုံရအချို့တွေက လူတွေအနေနဲ့ကျမတို့အပေါ်မှာစိတ်ပြတ်သွားတဲ့အချိန်ရှိကောင်းရှိလိမ့်မယ်။ဒါပေမဲ့ဖရားသခင်ကတော့ကျမတို့ကိုဘယ်တော့မှစိတ်မပြတ်တဲ့ဖရားသခင်ဖြစ်တယ်။အံ့ဩစရာကောင်းတယ်။ယောနာကအရန်အတုံးတော့ခံကျင်တဲ့လူမဟုတ်ဘူး။ထွက်တောင်ထွက်ပြေးတဲ့လူဖြစ်တယ်။ဒါပေမဲ့ယောနာကိုဖရားသခင်ကပြက်ခေါ်ဆဲပဲဖြစ်တယ်။ဟာလေလုယာ။ယောနာမြန်နောင်တရမလားဆိုပြီးတော့မုန်တိုင်းကိုသူ့စီးတဲ့လေဆီကိုလွှတ်လိုက်တယ်။တခါလျင်မှာကျမတို့ဖရားရဲ့မျက်မှောက်တော်ရဲ့အနေထွက်ပြေးတဲ့အခါမှာကျမတို့က အခက်ခဲကြီးကြုံရတယ်။အခက်ခဲကြီးဘာကြောင့်ကြုံရသလဲဆိုတော့ဒါဟာဖရဲတခင်ရဲ့ warning ဖြစ်တယ်။ဖရဲတခင်ရဲ့ khot tan ဖြစ်တယ်။ကျမတို့ကဖရဲမျက်မှောက်တော်တဲ့အနေနဲ့ထွက်သွားတဲ့အခါမှာအစဉ်ပြေလိတ်မယ်လို့ အ يام ဲမတွတ်ထားပါနဲ့ဖရဲရဲ့မျက်မှောက်တော်တွေမှာနေလို့ငါအဆင်မပြေဘူးငါခံစားချက်မကောင်းဘူးယောနာပေါ့နော်ဥပမာ तू ခံစားချက်မကောင်းမှုဖြစ်တယ်နိနွေမြို့သားတွေ तू မတွားချင်ဘူးဒါပေမဲ့ तू တွားရမယ်ဆို तू ခံစားချက်မကောင်းအဲ့ဒီဖရဲမျက်မှောက်တော်ရဲ့နိ तू ထွက်ပြေးတယ်ထွက်ပြေးလို့အဆင်ပြေသွားသလားမပြေပါဘူးယောနာ มงไทนี่จ่มย่ะละผิดดิดาใบแมลีโยนาฆไต้กูฆ้องมาเรหลูผิดดิจมารุเสัจฉิเมซวยเมย่ะเดโยนาฆไต้กูฆ้องมาล้นเนพยาฆมงไทนี่ขอราดาวมาดูฆมงไทนี่มาเอ่งหนีไลตีเดเนาะเทมวย1 byte เทมมาตวาปิโรเอ่งหนีเดตะนีอะพิงเปียวเมเปียวยะเมซวยยิงบะลอกพยาฆโคคงเปียเมเลบูกวาโลดูฆเนาะลงวะเปยปิโรซงเพ็ดทาเรหลูเตียวผิดดิ အ초သောသူတွေကြည်နေတဲ့သူတွေအထဲတဲမှာလည်းအဲ့လိုမျိုးဆုံးဖြတ်ထားတဲ့သူတွေများရှိနေသလားဆုံးဖြတ်ထားတယ်ဘုရားသခင်ဘလိုနည်းနဲ့ပဲခခုဒုက္ခပေးပြီးပဲခခုချော့ပြီးတော့ပဲခခုငါဘုရားသခင်ကပြောတဲ့စကားဘုရားကလှုတ်ခိုင်းတဲ့အရာကိုငါမလုပ်ဘူးလို့ဆုံးဖြတ်ထားတဲ့သူတွေများရှိနေသလားယောနာကအဲ့လိုလူပြတ်တယ် တိုးလုံးမျိုးဖြစ်တဲ့အခါမှာတင်မောကနော်လူတွေကတင်မောသားတွေကအယံမဲလန့်သွားတယ်။ငါတို့သေးသေးမှာတယောက်ယောက်ကတော့ဖျားကိုလွန်ကျူးတဲ့လူရှိနေပြီ။အဲ့ဒါဘသူလဲဆိုပြီးတော့သူတို့ကစာရေးတန်ချကြတယ်။စာရေးတန်ချတယ်ဆိုတာကနော်ဘသူကတကယ်ဖောက်ပြန်နေတယ်သူလဲဘသူကမှားယွင်းနေတဲ့လူလေးဆိုတော့တိအောင်လို့သူတို့ဒီလိုမျိုးလုတ်တဲ့အခါမှာယောနာကိုသွားကြတယ်။ဒါနဲ့ယောနာကိုသူတို့မေးတယ်။ယောနာနော်သင်ကဘယ်ဖျားကိုကိုးကွယ်တာလဲ။ တဲ့ဖះရနဲ့မှားတဲ့အရာတစုံတစ်ခုများရှိနေသလားတဲ့လူတွေကလာမေးတယ်။ယောနာအဲ့ခါမှာပြောတယ်ဟုတ်တယ်ငါဖះရနဲ့မှားလို့ငါကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့အမြင့်ဆုံးသောဖះရကိုကိုးကွယ်တဲ့သူဖြစ်တယ်။ကြိယောနာကလေနော်သူကမှားရနဲ့လမ်းကိုလိုက်တာဒါမဲ့သူတိတယ်နော်ကောင်းကောင်းတိတယ်ဖះရကင်ကအကြီးမြတ်ဆုံးသောဖះရကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖះရဆိုတော့ तू ကောင်းကောင်းတိတယ်တိတိနဲ့ပေးတာဖြစ်တယ် နော်အဲ့ဒါကြောင့်မို့လို့လူတွေဆိုးရွားစကားရှိရဲဟုတ်လားမသိရင်ကအဲ့လောက်ထိမမိုက်ဘူးဖြစ်တယ်တိတိရဲ့နဲ့မိုက်တဲ့လူကပြောင်းလဲရအရန်ခတ်တယ်တဲ့နော်အဲ့တော့တိတိရဲ့ကြီးနဲ့မမိုက်ကြနဲ့အမေအဲ့တော့ဒီဟိုနာကအဲ့လိုမျိုးလူဖြစ်တယ်ဖခင်ကအရန်ကြီးမြတ်တယ်ဆိုတော့ तू တိတယ်ဖခင်ကသူ့ကိုခေါ်နေတယ်ဆိုတော့လေ तू တိရဲဒါပေမဲ့ तू ကလေဘာပြောလဲဆိုတော့ငါကိုတဲ့ ရဲတဲကိုပစ်ချလိုက်ရင်နဲ့မင်းတို့မုံတိုင်းငိမ်သွားလိမ့်မယ်တဲ့အမေကကနီးလန်းအောင်မှပေးလိုက်သေးတယ်။တနည်းအားဖြင့်ပြောရမေဆိုရင်သေရင်သေးပဲစိဖရဲစကားတော့နားမထောင်ဘူးဆိုပြီးတော့သူကပေပြီးတော့ဆုံးဖြတ်ထားတဲ့လူဖြစ်တယ်။ကြီးကြီးအထေရကားသိမှုတစ်ခုကသူ့ကိုဘလောက်ထိတော်မှဆုံရှုံးတဲ့နေရာအတိဥဆောင်သွားလေ။အဲ့တော့ဂျမဒီမှာညီကိုမောင်မတို့ကိုမြင်စေခြင်းနဲ့ယောနာသည်တာမန်လူမဟုတ်ဘူးဖြစ်တယ်။ဖရဲခင်စီကနေ ถั่วปีด่ามาอสงที่ปีบู่ยังตัวซินซ้าเนิดาผิดเต่จิม่าจี้ชุ่นเนยญีโกหมองหนะรีเออเฉินเนกะเอลอกที่มะโซดีบาวต้นพยาถังกะนี่ถั่วปีด่าตะบัดชิบีลาต้นสุมะตองนอเรเอเฉินบะหลอกชิดะเลติงะเปียวเมเซมาจม่าจม่ากะรอพยาโกชิบาเดดะแมอะเอลุหมย่าเชียงซาวมีสุมะตองนาเวชิดะดาฮาเลถั่วปีจินตะขุเวผิดเต ဒါပေမဲ့သင်ထွက်ပြေးတာကယောနာတော့မဆိုးသေးပါဘူးယောနာကလေဘယ်တော့ဒီဆိုးလေးဆိုရင်ဖျားသခင်သူ့ကိုစီရင်မဲဆိုးနေအောင်မ तू ကအဆုံးထိတွားဖို့ရန်အတွက်စမ်းသာရှိတယ်ဒါပေမဲ့ဖျားသခင်ထံကို तू ပြန်မလှည့်တော့ဘူးလို့ तू စဉ်းစားထားတာဖြစ်တယ်ဖျားခင်နေရာတိုင်းမှာရှိတာကို तू တိပေမဲ့ဖျားသခင်ကို तू ဂရုမစိုက်တော့ဘူးလို့ तू စဉ်းစားထားတဲ့လူဖြစ်တယ်ဒါပေမဲ့ယောနာကအဲ့လိုမျိုးစဉ်းစားတဲ့အခါမှာ သူဝလူတွေကဝိုင်းပြီးတ <laughs> ော့ရေတွေကိုပိတ်ချကြတယ်နော်တင်မောသားတွေအားလုံးကလေးပဲဖခင်ကိုတောင်းပန်တယ် sorry ပါလို့တဲ့ဒါမဲ့ယောနာကတော့မတောင်းပန်မှုဖြစ်တယ်ဟိုကမယုံကြည်သူတွေဖခင်ကိုမသိတဲ့လူတွေကဘာဖြစ်လဲဖခင်ကိုတောင်းပန်တယ်ဒါနဲ့သူတို့ယောနာကိုရေတွေပိတ်ချပြီးတဲ့အခါမှာယောနာကရေတွေရောက်သွားတဲ့အခါ ยีเรยောက်ไปเตว๊าบีหลาหลอทุกโกดูไม่ทินไลเนอเบเรยောက်ตว๊าเลซอพยาธิคินกะโยนาโกเล่มลุบเเเนงาจีตกางเม่มมาทาปิรอโยนาโกเมียวคายทาเลโยนากะไอ 1/ เทมาหนียะเลหนียะดาเลตยะหมอบูเนยะหมอบูโยนาบะลอกฆาวมาเลซอ묘묘ปี้จีนหนอมมานองทาไมยะดีบูผิดเตงาย 1/ เทมาหนียะเลซอเรกไกซากะลวยเดกไกซาหมอบูโนไอหนีรีเน အဲ့တော့အနက်လားလေတတော်ကိုစိုးမဲ့ကိစ္စမှရှိပါတယ်။ငါရဲ့ဝမ်းပိုက်သေးမှာနေရတယ်ဆိုကဘလောက်တောင်ကျဉ်ချက်တယ်လေ။ဘလောက်တောင်မှဆိတ်ရှုပ်စရာကောင်းတယ်လေ။ယောနာအတွက်အဲ့လိုမျိုးနေရကိုရောက်တာဖြစ်တယ်။အဲ့တော့ကျွန်မပြောပြခြင်းနဲ့ဖရဲထံကနေထွက်ပြေးတယ် ဆိုရင်ဆိုဝဇေဆိုပြီးတော့ကောင်းမာတယ်ကျမတို့ရေနော်ဖယားသခင်ထံကနေထွက်ပြေးလို့အချို့အရာတွေဒုက္ခရောက်တဲ့အခါမှာဖယားကငါတို့အပေါ်မှာမကောင်းမှုပဲအပြစ်တင်တယ်ဒါပေမဲ့တကယ်တမ်းတော့ဖယားကကျမတို့ကိုဆွဲခေါ်ခြင်းလို့ဖြစ်တယ်သူ့ထံကိုပြန်လှည့်ဖို့ရန်တွက်အလံပင်းနေတာဖြစ်တယ်ဒါပေမဲ့အဲ့ဒီအရာကိုနားမထောင်ဘူးဆက်ပြီးတော့ရှေးဆက်တိုးဖို့ပဲစဉ်းစားတယ်ရှေးဆက်ပြီးအမားကိုလှုပ်ဖို့ရန်တွက်ပဲဆုံးဖြတ်တယ်ဆိုရင်လည်းပဲဖယားကကျမတို့ကိုလက်မလွတ်သေးဘူးဖြစ်တယ်ဆက်လက်ပြီးတော့ ကျမတို့ကိုသူ့ထံကိုပြန်လှည့်လာဖို့ရန်အတွက်ဆွဲခေါ်နေစေပဲဖြစ်တယ်။ယောနာလိုမျိုးဆွဲခေါ်ခြင်းခံရတယ်။ဒါပေမဲ့ယောနာအတွက်ကပို့ပေါ်ပြီးတော့အသက်ရှူကျက်เสียရအကြောင်းဖြစ်လာတယ်။အစရုံးကတော့မုံတိုင်းမုံတိုင်းလေးကနေရေရေလေးကနေငားရဲ့1 byte 1 byte တဲ့မှာရောက်တဲ့ကိစ္စကတော့အချင်းကျက်ဆုံးကိစ္စဖြစ်တယ်။သူနေလို့မရတော့ဘူးနောက်ဆုံးမှ ယောနာကပဖြစ်သွားလေးဆိုရင်ဒီကျမ်းစာမှာကျမတို့ရေးထားတဲ့အရာဆိုရင်ယောနာကမေရနာနိုင်ငံထိရောက်သွားတယ်။တနည်းအားဖြင့်ပြောရမေးဆိုယောနာဟာတေလုမျောပါဖြစ်သွားတယ်။တေတယ်လို့ပြောရင်လည်းရတယ်။အဲ့တော့သူကတေသွားတယ်။င່າຍ1/10မှာသူ၃ရက်နေရတယ်။အဲ့လိုမျိုးဖြစ်တဲ့အချိန်မှာယောနာတိသွားတယ်။ဖခင်တဲ့သူဟာ ပြန်လို့မရဘူးဖြစ်တယ်ဖရာသခင်စီကနေဘလောက်ပဲထွက်ပြေးထွက်ပြေးဖရာသခင်ကို베ဒုံးမຖ້າ गे လို့မရဘူးဖြစ်တယ်ဖရာသခင်ကအမြဲတမ်းသူ့ရဲ့မျက်မှောက်တော်နဲ့သူ့ကိုပြန်လေပြီးတော့ဆွဲခေါ်နေတာဖြစ်တယ် hallelujah amen ညီကိုမတို့ جماعه ရဲ့အသက်တာမှာဖရာသခင်ရဲ့မျက်မှောက်တော်လေးကနေ베ဒုံးမ جماعه တို့ပြေးလို့မရဘူး جماعه တို့ကသခေါောင်းမှာပြီတော့ ဖုရားရဲ့မျက်မှောက်တော်ကနေထွက်ပြီးစူးစားပေမဲ့နေရတိုင်းမှာဖုရားခင်ကမိတ်ဆွေကိုပြန်လေပြီးတော့သူထံကိုလှည့်ဖို့ရန်တော့ဆွေးခေါ်နေတာဖြစ်တယ်။ဒါပေမဲ့မြ мян မြန်နောင်ดาရတတ်ဖို့တော့လိုတယ်။မြ мян မြန်နောင်ดาရရင်တော့တင်းမောပုံမှာလည်ပြည်လေးနေပဲဟုတ်လားအဆုံးသက်ရမှာမြ мян မြန်နောင်ดาမရရင်တော့ဂျောင်ပိတ်တဲ့ဘဝအသက်ရှူကျက်တဲ့ဘဝထိရောက်သွားလိမ့်မယ်။ အဲ့တော့အဆုံးကတော့တေချာပေါက်ဖျားဘက်ကိုပဲပြန်လှည့်ရမှာပဲဖြစ်တယ်အဲ့တော့ယောနာက तू ငါရဲ့ one byte ထဲမှာတည်သွားတယ်အဲ့ဒီအခါမှာသူဘာဖြစ်သလဲဆိုတော့ကျမတို့ယောနဝတ္ထုအခန်းကြီး2မှာကျမတို့ကြည့်ကြည့်မယ်ဆိုရင်အငယ်1နဲ့2ကိုကြည့်မယ်ဆိုရင်ငါဤ one byte ထဲမှာနေစဉ်တွင်ယောနာသည်မိမိဖခင်သာရဘုရားကိုစွတောင်းသောစကားဟူမူကငါသည်ဒုက္ခဆင်းရဲကိုခံရသောကြောင့်သာရဘုရားကိုဟစ်ခေါ်၍ငါစကားကိုကြားတော်မူ၏မရဏနိုင်ငံဤ one day က ဟစ်ခိုးတော့စာဂါဒန်ကိုနားထောင်လို့မရနာနိုင်ငံ၏ဘုံလေးကလို့ဒီမှာပြောထားတဲ့အခါမှာသူဟာင ਾਇ ဝွန်ပိုက်သေးမှတည်သွားတယ်ဆိုတဲ့အရာကိုကျမတို့မြင်ရတယ်ဒါပေမဲ့အဲ့ဒီအသေးသေးမှသူဟာပြန်လေပြီးတော့ဖရားကိုဟစ်ခိုးတယ်ပြန်လေပြီးတော့ဖရားသခင်ထံမှာသူ subset တောင်းတယ်ဖရားဘက်ကိုသူပြန်လှည့်ဖို့ရံအတွက်ဆုံးဖြတ်တယ် ပါလို့လေဆိုတော့ဖီးယားသခင် ਨੇ way out သူဘလို့မှတွားလို့မရတော့ဘူးဆိုတာကိုသူတိလိုက်လို့ဖြစ်တယ်အာမင်အဲ့တော့ညီကိုမတို့မ हरु ဆိုးရွားတဲ့အဖြစ်ပြက်တွေ ਨੇ ဖီးယားသခင်ကကျမတို့ရှောင်ပြေးလို့မရတဲ့သူဆိုတာကိုတိမဲ့အစမြန်မြန်ကျမတို့ဟာနှိမ့်ချတဲ့စိတ်သဘောနဲ့ဖီးယားသခင်ကိုကျမတို့ရှောင်ပြေးလို့မရဘူးဆိုတာကိုတိဖို့ရန်တော့ဆုံဖြတ်ရအောင်အာမင်အဲ့တော့ယောနာကတော့နောက်ဆုံးမှသူတိသွားတယ် ဖရဲတကင်ကိုသူပြေးလို့မရဘူးဒါနဲ့သူဖရဲတကင်ထံကိုဟစ်ပြီးတော့သူခေါ်တယ်သူကအရင်တော့ဖရဲမျက်မောက်တော်ကနေထွက်ပြေးဖို့ရန်အတွက်စူးစားပေမဲ့အငငယ်လေးမှဒီလိုပြောတယ်ထို့သောမျက်မောက်တော်မှနှင့်ထုတ်ခြင်းကိုခံရတော့လေတန်ရှင်သောဘိတ်မန်တော်ကိုမျက်မောက်ပြုတ်မြဲပြုပါမိအစကတကထွက်ပြေးပေမဲ့ဖရဲရဲ့ဘိတ်မန်တော်ကိုသူပြန်ပြီးတော့အခုမျက်မောက်ပြုတ်တယ်ဖရဲတကင်က တဲ့သူပါကုန်မလှဲ့လာမချင်းတင်ကိုစွဲခေါ်มาဖြစ်တယ်ဟာလေလုယာဖယားခင်ကသူဘကူတင်ပြန်လဲ့လာဖို့ရန်အတွက်ဆံလာရှိတဲ့ဖယားခင်ဖြစ်တယ်အဲ့တော့ဒီမှာသူပါပြောလေးဆိုတော့အငေကိုးမှာအကျွန်ုပ်မူကားဂျေဆုတော်ကိုချီးမွမ်းသောဇကားနဲ့ကိုတော်ကိုရစ်ပူဇော်ပါမည်တစ္ဆာဂတိထားသည့်အတိုင်းတစ္ဆာဝတ်ကို ပြုတ်ပါမီသာရဘုရား၏ခြေဆုတော်ကြောင့်ချမ်းသာရပါသည်ဟုสุตองလေဤသူဘာလို့ဖွေရံအတွက်ဆုံးဖြတ်တည်းလေဆိုရင်အဲ့ဒီဂျင်းကျက်ရာသေးမှာဘုရားသခင်ရဲ့တစ္ဆာဝုတ်ကိုပြုတ်ဖို့ရံအတွက် तू ဆုံးဖြတ်တယ်ဘုရားသခင်ရဲ့ brain ဖွေဖို့ရံအတွက်ပြောင်းပြီးဘုရားသခင်ရဲ့တင့်မြတ်မှုကိုပြုတ်ဖို့ရံအတွက် तू ဆုံးဖြတ်ချချရတယ် ကိုယ်တော့ကိုယ်တို့ကျွန်တော်ကိုနိနဝေမျိုးကိုတွားခိုင်းရင်လဲကျွန်တော်သွားပါမယ်လို့ပြောကျင်တိုင်းအရာဖြစ်တယ်အဲ့တော့ तू ဟာဖယားသိခင်ပြေစကားကိုနားထောင်ဖို့ရန်အတွက် तू ဆုံးဖြတ်ချလိုက်တယ်နောက်ဆုံးမှ तू ပြောတဲ့စကားလေးသိကောင်းတယ်ဖယားသိခင်ကြီးကျေးဇူးတော်ကြောင့် तू သဘောပေါက်တယ် ငါဟာဒီအချိန်အနေနဲ့လွတ်မြောက်ဖို့ရန်အတွက်အချားနီးလတ်မရှိဘူးဘရာနိုင်ငံကိုတွားရင်လဲဖျားသခင်ရှိတယ်အဲ့ဒီမှာငါကိုဖျားရဲ့မျက်မှောက်တော့ကလိုက်နေဇေပဲဖြစ်နေဥမ္မာပဲငါအတွက်ပြေးစရာနေရာမရှိဘူးဖျားရဲ့ကျေးဇူးတော်ကငါကိုလွတ်မြောက်စေတဲ့တခုဒီတော့အရာဖြစ်တယ်ငါကိုကိုကိုအပြစ်တင်နေလို့လဲငါမလွတ်မြောက်နိုင်ဘူးငါလွတ်မြောက်နိုင်တဲ့ အရာတစ်ခုပဲရှိတယ်အဲ့ဒါကတော့ဖရာအသိခင်ရဲ့ကျေးဇူးတော်ဒီနေ့ကျမတို့ကလေဖရာအသိခင်ရဲ့ကျေးဇူးတော်ကိုမြင်တတ်မယ်ဆိုရင်ဖရာအသိခင်ကကျေးဇူးတော်နေပြေဝရဖရာဖြစ်တယ်ဆိုတာကိုမြင်တတ်မယ်ဆိုရင်ကျမတို့ဟာဖရာအသိခင်ထံကိုပြန်လှည့်လာမှာဖြစ်တယ် တချို့လူတွေကဖခင်ရဲ့အဝေးကိုပြေးရင်ပြေးရဲ့ပြန်လှည့်လာပို့ရန်အတွက်ရှက်ကြောက်နေတဲ့သူတွေရှိတယ်။ပြန်ပြီးဖခင်ရဲ့ရှေ့မှောက်မှာမဝင့်เยဖြစ်နေတယ်။ဖခင်ခင်္သာရို့ကိုပြန်လဲခံမလား။ငါတို့လှုပ်တဲ့အရာအရန်ကိုလွန်သွားပြီ။ငါတို့ကဖခင်ရဲ့မျက်မှောက်တော်တွေကနေထွက်ပြေးတာအရန်ကိုလွန်သွားပြီ။ဖခင်သခင်မကြိုက်တဲ့အရာကိုလှုပ်တာအရန်ကိုများသွားပြီ။ငါတို့ပြန်ပြီးဖခင်အထံပြန်လာလို့ရပါဘလား။ဒီနေ့မှာညီကိုမောင်တွေတို့ ကျမတို့ဒီပြန်လေးတိမှတ်ဖို့လိုတယ်ဖရာသခင်ဟာကျေးဇူးတော်နဲ့ကြွေဝရဖရာသခင်ဖြစ်တယ်ဖရာသခင်ကကျမတို့ကိုဂယုနာတော်ကြွေဝရဖရာသခင်ဖြစ်တယ်အားကြောင့်မို့လို့ယောနာကပြောတယ်နော်ယောနာဝုတုအကန်ဂျီလီမကူတော်ဒီတနာဆုံမှတ်တတော်ဖရာသခင်ဖြစ်၍စိတ်ရှိသောတဘောဂျေဇူးပြုချသောတဘောအပြစ်ဒံပေးမိအမှုကိုနောင်ဒရတတ်သောတဘောရှိတော်မူကြောင်းကိုအကျွန်ုပ်သိပါ၏ဖရာသခင်ဟာ ကေယူနာနေကြွေးဝါရဲဖရာချစ်တတဲ့ဖရာစိတ်ရှည်တဲ့ဖရာလူတွေကိုမစည်ရင်ချင်တဲ့ဖရာဖြစ်တယ်ဆိုတော့ယောနာကကောင်းကောင်းတိတာဖြစ်တယ်ဒါကြောင့်မို့လို့သူကပြန်လီပြီးတော့ဖရာခြံကိုပြန်လှည့်လာလို့ရတယ်ညီကိုမောင်တို့ကတင်လေးပဲတိပါ ဖျားသခင်ကဂျေစုပြုခြင်းတဲ့သဘောနဲ့ပြီဝရဲဖျားဖြစ်တယ်။ဒီနေ့မှာတင့်ကိုလှမ်းပြီးတော့ဖျားကဆွဲခေါ်နေတာတင့်သူ့ရဲ့ဂျေစုတော်နဲ့ဆွဲခေါ်နေတာဖြစ်တယ်။အပြစ်တင်ခြင်းနဲ့ဖျားကတင့်ကိုဆွဲခေါ်နေတာမဟုတ်ဘူး။ယောနာကိုဖျားသခင်ကတကြိမ်တစ်ခါကမှယောနာမင်းပါးကြောင့်ဒီလိုလောက်တာလေးလို့ဖျားသခင်မမေးဘူးဖြစ်တယ်။ဖျားသခင်ကသူ့အပေါ်မှာစိတ်ရှေပြီးတော့ သူရဲ့အပေါ်မှာဂယုနာတော့ပြတတ်နေသေးပဲဖြစ်တယ်။ဒီအရာကိုသူမြင်တဲ့အတော့ကြောင့်ဖះထံကိုပြန်လှည့်ဖို့ရံအတွဖြစ်လာတယ်။ဖះသာယောနာကိုစွန့်ပစ်ချင်နေဆိုရင်ဖះကင်စွန့်ပစ်လို့ရနေပြီပေါ့။ဒါပေမဲ့ဖះကယောနာကိုမစွန့်ပစ်ဘဲနဲ့ယောနာအဲ့ဒီလိုမျိုးနောင်ဒရပြီးဆူတောင်းနေအခါမှာဖះကင်မဘလုတ်ပေးလဲဆိုငါးကြီးကိုအမိန့်ပေးတယ်။ယောနာကိုကုန်းမို့အန်ထုတ်လိုက်တယ်။ တော့ရဲ့ဆလုံးတည်နေပြီးသားဖြစ်တဲ့လူတယောက်ငားရဝုန်းပိုက်ထဲမှာညှော်လင့်ချက်မရှိတော့တဲ့လူတယောက်ကိုဖီးယားသခင်ကပြန်ပြီးတော့အခွင့်ရေးပေးတာဟာဖီးယားသခင်သူ့ကိုချစ်လို့ဖြစ်တယ်ကျမတို့လူမျိုးပုံပွားနေတဲ့လူစိတ်ဓာတ်တွေလည်းမကောင်းပါဘူးကျမတို့တွေးခေါ်မှုတွေကလည်းဖီးယားနဲ့ဆန့်ကျင်ပဲဖြစ်တယ်ကျမတို့လှုပ်ချင်တဲ့အမှုတွေကလည်းဖီးယားကိုပုံကန်တဲ့အရာတွေဖြစ်တယ်ဒီလိုလူကိုပြန်ပြီးတော့ အတတ်ရှင်ခွင့်ပေးတာဟာဖရာသခင်ရဲ့ကျေးဇူးတော်ဖြစ်တယ်။မိတ်ဆွေအပေါ်မှာဖရာသခင်ဘလောက်တောင်မှကျေးဇူးတော်ကြွေဝသည်လေစွာကိုညင်ကြည့်ပါညီကိုမောင်တို့။အဲ့လိုဖရာကယောနာကိုအသက်ရှင်ခွင့်ပေးတယ်။ငါးကြီးကသူ့ကိုກုံ먹고အန်ထုတ်လိုက်တဲ့အခါမှာယောနာစီကိုဖရာသခင်စကားရောက်လာတယ် ကျမ်းစာမှာရေးထားတယ်ယောနာဝတ္ထုခန်းကြီး၃အငယ်၁၀ဖြစ်တဲ့"နောက်တပံထာရဘရား၏နှုတ်ကပတ်တော်သည်ယောနာတို့ရောက်လာသည်ကသင်္ချွေနိနဝေမြို့ကြီးသို့တော်လိုငါမှားထားသည့်အတိုင်းကြွေးကြော်လော့ဟုမိန့်တော်မူ၏"အဲ့တော့ဘုရားကယောနာစီကိုနောက်တပံစကားပြောလေလို့ဒီကျမ်းစာကရေးထားတယ်နောက်တပံဆိုတဲ့စကားကသိ့ကိုထူးခြားတဲ့စကားဖြစ်တယ် second time ဒုတိယအကြိမ်ပြန်ပြောတယ် ဖျာ đó, းကင်ကပထမတစ်ကြိမ်ပြောပြီးပြီယောနာကိုယောနာဝတ္ထုအခ ഞ്ഞി တဲ့အငဲတက်နဲ့မှာပြောပြီးပြီသွားဖို့ရန်အတွက်ဒီစကားကိုပဲနောက်တစ်ကြိမ်ပြန်ပြီး the same answer နောက်တစ်ကြိမ်ပြန်ပြီးဖျားကယောနာဝတ္ထုအခ ഞ്ഞി သုံးအငဲတက်မှာပြန်ပြောရပြန်တယ်ဒါပေမဲ့ဖျားသခင်ကမမောဘူးဖြစ်တယ်ပြန်ပြောတဲ့လူကလည်းယောနာပဲဖြစ်တယ် တော် ਵੇਂ ဖရာဒခင်ကအဲ့ဒီလူကိုဒီစကားကိုပဲပြန်ပြောဖို့ရန်တော့မမောဘူးအဲ့ဒီလူကိုဒီအခွင့်အရေးကိုပြန်ပေးဖို့ရန်အတွက်သူစနာရှင်နေသေးတဲ့ဖရာဒခင်ဖြစ်တယ်ဆိုတော့ကျွန်တော်မြင်တွေ့ရတယ် ဘုရားသခင်ဟာကျမတို့အပေါ်မှာအလွန်ပဲစိတ်ရှည်တဲ့ဖုရားဘုရားသခင်ဟာကျမတို့ကိုစွန့်ပစ်ဖို့ရန်တဆနာမရှိတဲ့ဖုရားဘုရားသခင်ဟာကျမတို့ကိုဒုတိယအကြိမ်အမြဲပြန်လည်ပြီးတော့အခွင့်အရေးပေးသေးတဲ့ဖုရားသခင်ဖြစ်တယ်ဆိုတော့ကျမတို့ဒီနေရာမှာမြင်တွေ့ရတာဖြစ်တယ်။အိုးညီကောင်မောင်တို့သင်ရဲ့အတ္တတာမှာသင် ဖုယသခင်အဝေးကိုသွားပြီးဖုယကိုစွန့်စွန့်ပြစ်မိဒလားဒီအဲ့ဒီအခါမှာငါကိုဖုယသခင်လက်ခံပါအုံးမလားငါဖုယနဲ့ပတ်သက်ပြီးစိတ်အားကြီးမှုတွေရော့သွားတယ်ဖုယသခင်ငါကိုပြန်ပြီးလက်ခံပါအုံးမလားဖုယနဲ့ပတ်သက်ပြီးငါအချို့သောစကားတွေငါပြောမိတယ်ဖုယသခင်ငါကိုပြန်လက်ခံပါအုံးမလားဖုယသခင်ခိုင်းနေရကိုမလုတ်ဖင်းနဲ့ငါလမ်းမကိုသွားမိတယ်ဖုယခင်ငါကိုပြန်လက်ခံပါအုံးမလားလို့မိ쇠စိတ်မပူပါနဲ့ဖုယသခင်ဟာမိ쇠 ဒါနဲ့ပြန်လှည့်လာရဆိုရင်အမြဲတမ်း second chance ပြန်ပေးတဲ့ဖခင်ဖြစ်တဲ့တင်းကိုအရင်တုန်းကအတိုင်းပဲမြင်ပြီးအရင်တုန်းကအတိုင်းပဲလက်ခံနေဖခင်ဖြစ်တယ်ဆိုတော့ဒီယောနာဝတ္ထုအကန့်ကြီးသုံးအငယ်တစ်ကောင်နေကျွန်တော်မြင်တွေ့ရတာဖြစ်တယ်။ယောနာတယောက်ဝယ်မဟုတ်ပါဘူးဖခင်ကလူတိုင်းကို second chance ပေးတဲ့ဖခင်ဖြစ်တယ်။ကျွန်တော်တို့ကြည့်ကြည်မယ်ဆိုရင် more ရှေးရဲ့အတ္တဓာဟာလဲဖခင်ရဲ့ second chance ပြန်လေးပေးအပ်ခြင်းခံရတာဖြစ်တယ်။ more ရှေးကဖခင် ခင်ရေလူပါဖခါကသူ့ကိုအီထရီလာလူမျိုးတွေကိုအေဂရုဘီကနေကေနှုတ်ဖို့ရန်တော့ရည်ရွယ်ထားတယ်။ဒါပေမဲ့မောရှိကသူ့ရဲ့စိတ်ကြိုက်လုပ်ရက်နဲ့အေဂရုလူတရားကိုတတ်ပြီးတော့အီထရီလာလူတွေကိုကေဖို့ရန်တော့သူလှုပ်တယ်။ဖခါရဲ့အေဂျင်စီတွေမှာကအဲ့ဒီကမပါဘူးလူတတ်ဖို့ရန်တော့ဖခါကသူ့ကိုအလိုမရှိဘူးဖြစ်တဲ့ဒါပေမဲ့သူအဲ့လိုမျိုးလှုပ်လိုက်တဲ့အခါဖခါရဲ့အေဂျင်စီတွေကနေသူထွက်ပြေးသွားရတယ်။ ego du pia ni tu thwat pi toa ya de tai da ma ma toa pi lo ne 40 tu shin tan ya de da ba mai phaya theng ka mo she ko let ma lut pu phit de second chance bian pei de thamy a khan ni thong ma tu ko mi law ne chong boun ne la pi lo twei de ဖယားရဲ့အကျင့်စီကို mess up လုပ်လိုက်တဲ့လူတယောက်ပါရှုပ်ထွေးနေတဲ့လူတယောက်ပါလူတွေကတကယ်တော့လွန်ခဲ့တဲ့240တရားကေတင်ချင်းခံရမှာဒါပေမဲ့မိုးရှင်ရှုပ်လိုက်တဲ့အတွက်ကြောင့်မို့နောက်240ထပ်ပြီးအေဂိုတို့ပြီးမှာကျုံခံရသေးတယ်လူအနေနဲ့ကျရင်ဒီလူကိုပြန်သုံးစရာအကြောင်းတစ်စုံမှမရှိတော့ဘူးဖြစ်တယ်ဒါပေမဲ့လေဖယားသခင်က God of Second Chance ဖြစ်တယ်စိတ်ရှိတော်ဖယား တန်လာခြင်းကယုန်နာနဲ့ပြေစုံတော့ဖယားခင်ဖြစ်တဲ့အတွက်မို आ, းရှေကိုပြန်လာပြီးတော့အတွေ့ခံပြီးသူ့ကိုပြန်ခေါ်တယ်။ဒါမို့လေအဲ့ဒီခါမှာမိုးရှေကဘာပြောလဲဆိုကိုတော်တဲ့ကျွန်တော်မပြေစုံတော့ဘူးတဲ့ကျွန်တော်ကိုမတုံးပါနဲ့အချားလူကိုပဲတုံးလိုက်ပါလို့သူပြောတယ်။အခွင့်အရေးကိုလတ်လွတ်ပလိုက်တာဖြစ်တယ်။ဒါပေမဲ့ဖယားခင်ကသူ့အပေါ်မှာဘလောက်ထိစိတ်ရှည်လဲဆိုရင်သူ့ကိုဆက်လက်ပြီးတော့တုံးဖို့ရန်ထက်ဆန္နာရှိနေသေးပဲဖြစ်တယ်။ ဖျာသခင်ကပြည့်စုံတဲ့သူတွေကိုတုံးနေဆိုရင်မောရှေမပါတော့ဘူးယောနာမပါတော့ဘူးဒီလောက်နှလုံးသားကျဉ်းတာအခြားတိုင်းတစ်ပါးသားတွေကမချစ်နိုင်မှုဖြစ်တယ်ယန်သူကိုချစ်နိုင်တဲ့နှလုံးသားမရှိဘူးအဲ့ဒီအပြင်ဖျာခိုင်းတဲ့အခါမှာလည်းနားမထောင်သေးဘူးဒီလိုမျိုးလူကိုဖျာသခင်ကပြည့်စုံမှသာတုံးမယ်ဆိုရင်ယောနာလည်းပါမှာမဟုတ်ဘူးကြီးရောင်ဖျာကလာပြီးခေါ်တဲ့အခါမှာ แต่กอออจีก็สิเตยโลပြောတယ်ဒါပေမဲ့သူอ่ะบ่ပြောเลยဆိုမဟုတ်ဘူး रे เจนกา रे เบญญามิအမျိုးတစ်းမှာတော့မအငေဆုံးတော့သူဖြစ်တယ်အရုပ်ဆုံးတော့သူဖြစ်တယ်တနေ့အဖင်ပြောရမေးဆိုရင်ဖျားသခင်ကျွန်တော်ကိုသုံးလို့မရဘူးလို့ပြောလိုက်တာဖြစ်တယ်သူရဲ့အခွင့်ရေးကိုသူလက်လွတ်ပြလိုက်တာမသုံးမနဲ့လို့ပြောလိုက်တာဖြစ်တယ်ဒါပေမဲ့အဲ့ဒီလူကိုဖျားသခင်ကလက်မလွတ်သေးဘူးဖြစ်တယ်ကျွန်မပြောခြင်း ਨੇ တဲ့အားနေချက်ချက် တဲ့ရဲ့မဆုံးလင်ခြင်းကြောင့်ဖိယားကံဘေတော်မတဲ့ကိုလက်လွတ်မှာမဟုတ်ဘူးဖိယားကံကတင့်ကိုအခုနေ့ရဲ့တိုင်းအောင်တင့်ကိုခေါ်နေသေးပဲဖြစ်တယ် God is still calling you တင့်ကိုခေါ်နေသေးပဲဒီနေ့ကျမကိုအသုံးပြပြီးတော့တင့်ကိုခေါ်နေသေးပဲသူရဲ့တန့်ရှင်းတဲ့နှုတ်ကပတ်တော်အားဖြင့်တင့်ကိုခေါ်နေသေးပဲသူရဲ့ဝိညာဉ်တော်ရဲ့နိုးဆမှုအားဖြင့်တင့်ကိုခေါ်နေသေးပဲဖြစ်တယ် ဖခင်ရကလူတွေကပြေးဆုံးလို့ဖခင်သုံးတာမဟုတ်ဘူးပေတရုကယေရှုကိုညင်းတယ်တခါညင်းတာတော့မဟုတ်ဘူးသုံးခါညင်းတယ်ငါပေယေရှုနဲ့မဆိုင်ဘူးယေရှုရဲ့နောက်လိုက်မဟုတ်ဘူးယေရှုကားတိုင်းတက်သွားပြီးထိုင်ခံပြီးတဲ့အခါမှာပေတရုဘာလုပ်လဲငါပြန်သွာပြနေတယ်အခြားတပည့်တော်မ ார ီရာတို့ကယေရှုရဲ့အုတ်ဂူကိုသွားဖို့ကြရသေးတယ်ပေတရုမသွားဘူးပေတရုငါသွားပြန်ပြနေတာ เนี่ยเปียวเมโซยพยาธิคินโกญึมเปดาเวဖြစ်တယ်ဒါပေမဲ့เปตรုကိုဘုရားကလက်မလွှတ်သေးဘူးဖြစ်တယ်ပြန်လှည့်ပြီးတော့အသုံးပြဖို့ရန်သူစန္နာရှိတယ်အဲကြောင့်เปตรုကိုပြန်ပြီးတော့ငှားများနေတဲ့နေရာမှာသွားခေါ်တယ်ငါ့ကိုချက်လာလို့၃ချိန်ပြီးပြီးတော့ပြန်ခေါ်တယ်ဘုရားဖြစ်တယ်ဒီလိုဘုရားတခင်ကသာကျမတို့ရဲ့အားနည်းချက်တေကြောင့်ကျမတို့ကိုမတုံးဘူးဆိုရင်ကျမထင်ပါတယ် ကျမအပါအဝင်လောကမှာရှိနေတဲ့ဘေသူကမှဖယားကင်တုံးလို့ရတဲ့သူဖြစ်လာမှာမဟုတ်ဘူးဖြစ်တယ်။ဘာလို့လဲဆိုတော့ကျမတို့အားလုံးဟာတကြိမ်မဟုတ်တကြိမ်ဖယားထန်ကနေထွက်ပြေးပူရန်အတွက်ကြိုးစားဖူးကြတဲ့လူတွေကြီးပဲဖြစ်တယ်။ဖယားကိုတကြိမ်မဟုတ်တကြိမ်စိတ်ပြေစေခဲ့ဘူးတဲ့လူတွေကြီးပဲဖြစ်တယ်။တကြိမ်မဟုတ်တကြိမ်အားနေဘူးတဲ့လူတွေကြီးပဲဖြစ်တယ်။ကျမတို့ရဲ့ ดิองค์เจงจอมดีนี้ดีเนี่ยมาถ่ายနေနိုင်တာမဟုတ်ပါဘူးကျမရဲ့အားနေချက်ဒီထိုင်ပြ ོས་ မယ်ဆိုရင်ကိုယ်မှာတော့မဟုတ်ပါဘူးညီကိုမောင်တော်တို့ပြောစရာအထွေထူးမလိုပါဘူးအားလုံးလည်းပဲသိမှာပါကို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 အားနေတယ်ဆိုတာသိရင်ကျမလည်းအားနေတယ်ဆိုတာနားလည်မှာပါဒါပေမဲ့ဘုရားသခင်ကအဲ့ဒီအားနေတဲ့သူတွေကိုဒုတိယအခွင့်အရေး အန်ရမ်းပေးတဲ့ဖရာဖြစ်တယ်။ second time တော့မဟုတ်ဘူး third time fourth time အကြိမ်ပေါင်းများစွာကြံလေပြီးတော့အခွင့်ရေးပေးတဲ့ဖရာသခင်ဖြစ်တယ်။ဘာလို့လဲဆိုတော့ဖရာခင်ကကျမတို့ကိုတိတ်ချလိုဖြစ်တယ်။ကျမတို့ကသူနဲ့တော်ဆက်တဲ့သူတွေမူးလို့ဖြစ်တယ်။မြမမစက္ကပုံလေးတစ်ခုရှိပါတယ်။တောင်စိုးပလုံးစိုးသာပြေရုံထုံစင်ရှိပေမဲ့ သားတို့တမီဇိုတိလို့မရဘူးလေ။ဒါမိပါတွေ။သာသမီစိုးတွေမိပါတွေ။သူတို့ပြောလို့ရှိတဲ့စကားပုံလေးဖြစ်တယ်။သာသမီစိုးတဲ့အခါမှာခြူရီကအိမ်မောနှင်ချလိုက်။သာသမီအဖြစ်ကနေအမွှေးပြစ်ဆွတ်လွတ်လိုက်ပြောပေမဲ့ဒီမိပါတွေကမဆွတ်လွတ်နိုင်မှုဖြစ်တယ်။အဲ့ဒီအခါမှာသူတို့ပြောလို့စကားလေးဖြစ်တယ်။တောင်းနေပလုံးနေရတော့ပြစ်လို့ရတာပေါ့။ဒါပေမဲ့သာသမီဖြစ်နေတဲ့အတော့ဘလို့ပြစ်မလဲ။ ဒီဖခင်ကလေကျမတို့ပြည့်စုံမပဲလက်ခံမယ်ဆိုရင်ကျမတို့အားလုံးကဆွန့်ပစ်ခြင်းခံရတော့မှာကျမတို့အားလုံးကငရဲသွားဖို့ထိုက်တန်တဲ့လူတွေကြီးပဲဖြစ်တယ်တရောက်နဲ့တရောက်ကတော့ပြောလိုက်တည်တယ်ငါမင်းလောက်မဆိုးပါဘူးလို့ပြောပြီးမယ်လေကိုဘလောက်ဆိုးလေကိုယ့်အကူအားလုံးတီးကြရတဲ့လူတွေကြီးပဲဖြစ်တယ်အဲ့တော့ကျမတို့ကကိုယ့်ရဲ့ self righteousness နဲ့ဆိုတော့ကိုယ်ဘယ်ဖြောင့်မတ်ခြင်းအပေါ်မှာမတည့်ရက်မယ်ဆိုရင်တရောက်မမပြည့်စုံပါဘူးဒါပေမဲ့ဖခင်ရဲ့ကျေးဇူးတော်ကြောင့်သာ ဖခင်ယေရှုတော်ကကျမတို့ရဲ့အပြစ်တွေထပ်ပေါကြီးနေလို့ကျမတို့ရဲ့အာရုံချက်တွေထပ်ဖခင်ယေရှုတော်ကအလုံးကြီးမှလုံးနေလို့ကျမတို့ကသူက second chance ပြန်ပေးတာဖြစ်တယ်ကျမတို့ကသူတိတ်ရှင်းလုံးလို့ကျမတို့နဲ့ခွဲရပြီးတော့သူမနေနိုင်လုံးလို့တာဆူတမိဆူတွေဖြစ်နေပြီမဲ့ဖခင်ကကျမတို့ကိုတာသမီးဖြစ်နေတဲ့အတောလက်မလွတ်နိုင်မဲ့ အခုအရေးကြီးပြန်ပြေးနေတာဖြစ်တယ်နဗိသိစ်ရှင်ညီကိုမောင်မောင်ရောအမေရံဖခင်ရဲ့ဂယုနာတော့ကကျမတို့ကိုပိုကောင်းတဲ့လူဖြစ်လာစေတယ်ဆိုတော့ဖခင်ကောင်းကောင်းမသိတာဖြစ်တယ်အဲတော့ခရိယန်ညီကပြည်စုံလို့ဖခင်ကသူ့ကိုလက္ခဏာမဟုတ်ဘူးဆိုတာကောင်းကောင်းသိကြတာဖြစ်တယ်အခြားဘာသာတွေကနားမလည် ခရီးနေရတဲ့အမားလို့ပြမေလေတဲ့ဖယားကတို့ကိုသာဝရအသက်ပေးတယ်လို့ပြောတယ်တဲ့နားမလည်နိုင်မှုဖြစ်တယ်တိုင်းကျမရှင်းပြခြင်းလဲဖယားရဲ့ချေစုတော်ဆိုတဲ့ဖယားရဲ့မြတတော်ちょမြတတော်ကလေကျမတို့ရဲ့မကောင်းတဲ့လူကိုကောင်းတဲ့လူဖြစ်လာစေဖို့ရန်အတွက်မဆပ်ပေးတာဖြစ်တယ်စွန်ပစ်ခြင်းခံရတဲ့လူ မုံခံရတဲ့သူကဘေဒုံးမှမပြည့်စုံလာနိုင်ဘူး။ဒါပေမဲ့အချက်ခံရတဲ့သူနဲ့ဂျေစုပြုခြင်းခံရတဲ့သူ၊ဖေးမှပေးခြင်းခံရတဲ့သူ၊လတ်ခံပေးခြင်းခံရတဲ့သူကကြောင်းလေးလာနိုင်တယ်။အဲတော့ဖခင်က"ကျမတို့ကိုဘာကြောင့်မို့လို့ second chance ပေးလဲ? third chance ပေးလဲ?အခွင့်အရေးတွေဘာလို့ဖြတ်ပေးသေးတာလဲ?"ဆိုတော့ဖခင်ကတိတယ်။"တူရဲ့ဂျေစုတော်ကကျမတို့ကို ပြောင်းလဲလာနိုင်စေတယ်။ကျမတို့ပိုကောင်းလာအောင်မယ့်အနာဂတ်မှာဖခင်ကကျမတို့ရဲ့အတိတ်ကိုစိတ်ဝင်စားတာထက်ဖခင်ကကျမတို့ရဲ့အနာဂတ်ကိုစိတ်ဝင်စားတာဖြစ်တယ်။ဖခင်ကကျမတို့ကိုကြည့်တဲ့အခါမှာစာရာအိဘာတွေမာခဲ့လဲ လုံငယ်ရဲ့လာဘာမှားလေလုံငယ်ရဲ့နှစ်ကဘာမှားလေလုံငယ်ရဲ့စင်နှစ်ကဘာမှားလေမနေ့ကဘာမှားလေဒီနေ့ဘာမှားလေဆိုတဲ့အရာကိုကြည့်တဲ့ဖ ያ မဟုတ်ဖ ೇನೆ သူရဲ့ကျေးဇူးတော်အဖြစ်လာမယ့်အနာဂတ်မှာပူကောင်းလာမယ့်ဆာရာအီးကိုဖ ያ ကမြင်တာဖြစ်တယ် ဖယားကငါမျက်စိမှုံနဲ့ဖယားမဟုတ်ဘူးအဝေးမမြင်ရတဲ့ဖယားမဟုတ်ဘူးဖယားကအဝေးကြီးကိုချိုတွတ်ထားပြသဖြစ်တယ်ငါသိတယ်ဆာရအေးကဒီနေ့မှမပြေဆုံးပဲနဲ့ငါရဲ့ကျေးဇူးတော်အပြင်အဲ့ဒီအမားကိုလာမယ့်ကာလာမှသူမမားတော့ဘူးဖြစ်တယ်ငါရဲ့မြတတော်ကိုသူခိုးလုံချင်းအပြင်အဲ့ဒီလိုမျိုးအမားကိုသူပြန်မလုတော့ဘူးဖြစ်တယ်ဆိုတာဖယားကချိုတည်တော့ ဒါနဲ့ဗဗလုဖျားကအမားလို့တဲ့လူတွေကိုလည်းဒုတိယခွင့်ပြန်ပေးတယ်လို့ကျမရေးရေးကြီးပြောနိုင်တာလေဆိုတော့ဘုရားခင်ကတဲ့အနာဂတ်ကိုတဲ့အတိတ်ထပုံစိတ်ဝင်စားတာတေချာလို့ဖြစ်တယ်။ဒါကအနာဂတ်မှာဘုရားခင်တို့အသုံးပြခြင်းခံရမယ့်သူယောနာလိုပဲအဲ့အနာဂတ်မှာယောနာဟာနိနဝေမြို့ကြီးကိုပြောင်းလဲစေတဲ့ဒုတိယဖြစ်လာတယ်။လူတွေ၃ရက်ခရီးသွားတဲ့မြို့ကိုတစ်ရက်တည်းနဲ့ခရီးရောက်အောင်သွားနိုင်ခဲ့တဲ့သူဖြစ်တယ်။ ဘလောက်တော့ तू ပြန်မမ်းမလို့ဘလောက်တော့မှ तू အားထုတ်ရမလဲပြေးပြီးတော့ပြောရတာဖြစ်တယ်ဒါပေမဲ့ယောနာဟာဒီအလုပ်ကိုလုပ်ခဲ့တယ်ဘုရားသခင်သိတယ်အနာကမှာဆရာရဲရအခုမပြေစုံမိမဲအနာကမှာ तू တုံးပြုတ်လို့ရမယ့်သူဖြစ်တယ် तू စကားကိုနားထောင်ပြီးတော့လှောင်ဆောင်မယ့်သူဖြစ်တယ်ဆိုတာဘုရားသခင်သိလို့ဖြစ်တယ်ဒါကြောင့်မို့ဘုရားသခင်ကကျမတို့ရ second chance ပေးอ่ะအဲ့ဒီပင်ဘုရားသခင်ကသိတယ်ကျမတို့ဟာ ပြုတ်ပြင်းပြုတ်ပြင်းလို့ရသေးတယ်သူဆိုတာဖယားခင်တည်တယ်ဖယားခင်ကဂျမရိုကိုဆင့်ချင်းစီပြုတ်ပြင်းတယ်ယိုနာကိုဖယားခင်ကအနာကိုအရင်ခေါ်လိုက်တာဖြစ်တယ်ယိုနာနောင်တရတဲ့အခါမှာယိုနာကအလုံးပြေဆုံးသွားတာတော့မဟုတ်သေးယိုနာငါးကြီးဝန်းထဲမှာနေရတဲ့အခါမှာသူအယံ့ကျဉ်ကျက်လွန်းလို့နောင်တရပြီဖယားပြောတယ်ကျွန်တော်ကိုရခိုင်းနေအောင်လှုပ်ပါမေးလို့သူပြောတယ် ပြိုးပြီးတော့ဖျားခိုင်းတဲ့ရောက်သွားလို့တဲ့နိနဝေမျိုးမှသွားပြတော့သူပြောတယ်။နောင်တရကြမင်းတို့နောင်တမရရင်တေလိမ့်မယ်။တော့ရက်40နှစ်ဖျားမင်းတို့စီးရမယ်။သွားပြတယ်။ဒါပေမဲ့လေယောနာကအဲ့လိုပြိုးပြီးတော့ဘာသွားလို့နေလဲသိလား။နိနဝေမျိုးပျက်စီးတဲ့အရာကိုသွားကြည့်တယ်တဲ့။နိနဝေမျိုးနောင်တရတာကို तू စောင့်ကြည့်တာမဟုတ်ဘူးနော်။နိနဝေမျိုးပျက်စီးမဲ့ယောက်ကြည့်တယ်။ဟုတ်ကြည့်။တနည်းအားဖြင့်ပြောမယ်ယောနာပြန်ကြည့်ဆောင်သွားလား။ မပြေစုံဘူးဖះ second chance ပဲဘိမိမဲ့သူနှလုံးသားကမပြေစုံသေးဘူးဖြစ်တယ်ဒါပေမဲ့လေဖះတကယ်အံ့ဩစရာကောင်းတယ်အဲ့ဒီယောနာကိုလေဖះကလက်မလွတ်ဖဲနဲ့တစ်စင်းတည်းတစ်စင်းတစ်စင်းဘီဒ်တစ်စင်းပြုတ်ပြနေတာဖြစ်တယ်ဖះသခင်ကအတော်ဆုံးတော့ပြုတ်ပြေးသမားဖြစ်တယ်ကျမတို့ကားတွေပြက်ရင်ပြစ်ပလိုက်လားကျမတို့ อึบปิดบ้าเลวเลยไสมาตั้วอัดดิเปลี่ยนแต่ๆลูกโอเปลี่ยนปิ๊ดเปลี่ยนค้ายดิเปลี่ยนนี่คําว่าเปลี่ยนนี่เสียอ่ะกางบายอ่ะเป็ดตาสวยกางบายอิงเปียนอ๋ออนาคบายอ่ะเป็ดเลยสออนาคบายอิงตะสินจิ้นซีบ้าเลวอ่ะเลยตูเปลี่ยนย่ะจมรว่าลิก้าแทบปูบี้ตันมูชีไอ้ลูกนี่ผิดดิบ้าบลุเนเนซูราเนี่ยพยาก็ตะคาได้ปิดไปไล่อ่ะมา ဖ ያ ကကျမတို့နည်းနည်းစိုးရတယ်တခါတည်းစွန့်ပြစ်လိုက်ပြီးလို့ဘာလို့ကိုကိုကိုထင်နေရတာလဲကျမတို့ကကားထိုင်အောင်ပို့တံဖို့ရှိပါသေးတယ်ကားတစည်းလုံးခေါင်းလေးပြက်တာနဲ့ခေါင်းပိုင်းကဆက်ပိုင်းပြက်တာနဲ့ဘာလို့မပစ်လဲဆိုအဲ့ကားအ යන් စည်းကြီးလို့ဖြစ်တယ်ဒီလောက်စည်းကြီးတဲ့ကားကိုလွယ်လွယ်နဲ့ဘာလို့ပြစ်မလာလဲပြင်လို့ရသေးရင်ပြင်ဦးမှာပေါ့ဒီနေ့ဒီလိုပဲကျမတို့ဒီလေးပဲ ပြင်လို့ရသေးရင်ဖခါပြေအုံးမှဖြစ်တယ်ဒီအမားလေးရှိလို့သူ့ကိုဖျားတဲ့ကလုံးလုံးစွန့်ပြစ်လိုက်ပြီဟေးလို့ဘာလို့မတ်ကြတာလဲကိုကိုကိုလေအဲ့လိုမတ်ပါနဲ့သူ့မြောင်ကိုလေအဲ့ဒီတိုင်းမတ်ပါနဲ့သူ့အမားလို့တဲ့ခါမှာဖခါသူကိုပြုတ်ပြင်มาဖြစ်တယ်ပြောင်းလဲလာဖို့ရန်အတွက်ဆန္ဒရှိရအောင်အာမင်ကျမတို့ကလည်းဆန္ဒမရှိဘဲသူတစ်ခါမှားဘူးတယ်အဲ့ဒီအမားကဘယ်တက်လုံးထောက်ချင်တာဖြစ်တယ် why พยายามจะเปลี่ยนไม่ได้หรอกบุล่ะการาศีเรามาได้ไอ้ปိုင်းษิษย์เนี่ยสะพอกได้สอไอ้สะตะลุงๆทุบพี่รเล้พี่รอัตเปลี่ยนต่ําเยเปลี่ยนต้นลงยะได้ล่ะเวทีนี้ลูฤเรเลมาได้กานะฤษิษย์เนี่ยไอ้กานะฤโกพยายามปิ๊บเปลี่ยนไปพี่รเปลี่ยนต้นเมย์สวยต้นลงยะนี่ได้ล่ะเวบ้าจําไม่รู้จ๊ะมารู้ว่าเบี้ยอ่ะนี่ถ่ายมีมานาลูผิดเนียร่าล่ะบ้าจําไม่รู้ตวินโดผิดเนียร่าล่ะไม่ผิดปาเนญีโกม้านมารุ အမေကြမလို့နှလုံးသားပြီးပြောင်းလေအောင်ကိုကိုကိုလေးဒီတိုင်းမဖြစ်တယ်ငါဓမ္မအလုံးငါ့ကိုဘုရားတကယ်မတုံနိုင်တော့ဘူးတသက်လုံးကြီးမှတ်လိုက်ပါနဲ့ဘုရားတုံပြုတ်ပြင်အောင်မှာဖြစ်တယ်ရိုးနောက်ဘုရားငယ်တစင်ချင်းစီတလွာချင်းစီဘုရားသင်သူ့ကိုပြုတ်ပြင်မယ်အဲ့မှာတော့ငါဘုရားသကောက်နားမထောင်ဘုရားပြောတာမလုပ်ချင်ဒါနဲ့၅ G 1 byte ထဲရောက်သွားတဲ့ခါဘုရားပြောတဲ့အတိုင်းသွားလုပ်တယ်ဒါပေမဲ့အထဲထဲမှာတော့သူ့ရဲ့လူမျိုးကြီးစိတ်ဓာတ်ကမပြောက်သေးဘူးဖြစ်တယ်အဲ့တော့ तू ကဒီလူတွေ တူတပိုးပေးပေမဲ့နောင်တရပါလို့ပြောပေမဲ့ဒီလူတွေနောင်တမရဘဲနဲ့ပျက်စီးဖို့ရန်တော့သူမျောလင့်နေ။၊တွားပြီးတော့ရွာထိတ်မှသွတ်ကြည့်နေတယ်တဲ့။အဲ့ဒီမျိုးပျက်စီးပွဲအရာ။အဲ့ဒီခါမှာဖရဲသူသုံးမှားတယ်။ဒါနဲ့သုံးမှားလေဆိုလို့ရှင်။ပိုးကောင်နဲ့သုံးမှားတယ်။သူအတွက်တစ်ပင်လေးတပင်ုံဖရဲကအဲ့ဒီသူတွားထိုင်ကြည့်နေရမှာတစ်ပင်လေးတပင်ုံသူအတွက်ဖန်စင်းပြီး အဲ့ဒီတပည့်လေးကိုပန်းစင်းပြေးတဲ့အခါသူကအယမ်းပြိုတယ်။ဘာဖြစ်လို့လဲဆိုတော့နေပူထဲမှာသူကသူများမျိုးပက်စည်းတာကိုထိုင်ကြည့်ရတာဆိုတော့ဒါနေရက်ဖေကနောက်နေလေးကြောက်လို့တဲ့။ပိုးကောင်တကောင်လွတ်လိုက်တယ်။အဲ့ဒီပိုးကောင်ကိုမလိုလိုက်လဲဆိုပြီးအဲ့ဒီအပင်ကိုကိတ်စားပလိုက်တယ်။ဖျက်စည်းပလိုက်တယ်။အဲ့ဒီခါမှာယောနာအယမ်းစိတ်ဆိုးတယ်ဖြစ်သူနေရက်လေးပူ၊လေပြင်းကလေဖေကလွတ်လိုက်သေးတယ်။နေပူနဲ့လေပြင်းဆိုတာစဉ်းစားကြည့်လူတယောက်အနေနဲ့ယောနာကလေးကြမတတ်ဖြစ်တယ်လေ။မူးမေ့မတတ်ဖြစ်သွား အဲ့ဒီအခါမှာဖခင်ကသူအယမ်းစိတ်ဆိုးတယ်။ယောနာကလေတကယ်စိတ်ကြီးတဲ့လူဖြစ်တယ်။ယောနာဖခင်ကိုဘာပြောလဲဆိုကိုရောတဲ့ကျွန်တော်တိတယ်ကိုရောအယမ်းသဘိုးကောင်းလို့ကျွန်တော်စိတ်ဆိုးတယ်တဲ့ယောနာဝတ္ထုခန်းကြီး၄မှာပြောတယ်။ဒုတိယတစ်ခေါက်ကျတော့ဖခင်ပြန်စင်းပေးတဲ့အပင်ကိုဖခင်ပြန်ရုတ်သိမ်းထားတဲ့အခါမှာသူကစိတ်ဆိုးတယ်။ဒါပေမဲ့ဖခင်ကသူလှလှလား lambda lup tu tu san jin si phaya kin the tu aei lo myo pyo dai a kha ma yona ko phaya ba pyo le so yin chim ma ne a tu phat chi ya aw yona wutu a khan ji le ani ko ga ne satte ti phaya kin ga le tin di che su bin atwa a myat thwat kaung da lo hu me do mu le yona ga a chnou thi a tat te di tai aw a myat thwat kaung ba di hu shao so le i တရပရားကလေသင်ဒီပင်မှန်းစွာမလို့ជីပွားစီချင်းကလေမပြူစုတညာချင်းလွင်ပေါ့၍တညာချင်းလွင်တေသောကျက်စုပင်ကိုနှမျိုးဒီတကားငါသည်များစွာသောသရိတ်ဆန်တို့ကိုမစို့ကိုလက်ရလက်နှင့်လဝဲဘက်ကိုမျှပိုင်းချ၍မတိသောသူတသိန်းနှစ်တောင်မကလူများသောနိနဝေမြို့ကြီးကိုငါနှမျိုးသင့်သည်မဟုတ်လောဟုမိန့်တော်မူ၏ ဖယားကရောနာကိုတင်ပေးတယ်ဥပမာနဲ့တင်ပေးတယ်ကျဆူဘီလီဘောက်ပြီးတော့တင်ပေးတယ်အဲ့ဒီအပင်တို့ပိုးကောင်လေးကိုလွတ်ပြီးတော့တင်ပေးတယ်ဘာတင်ပေးလဲဆိုရောနာဒီအပင်ကိုမင်းမဆိုင်ဘူးမင်းမပြုတ်စုဘူးဒါမဲ့မင်းနှစ်မျိုးတယ်ဒီအပင်လေးထေသွားတဲ့အခါမင်းရဲ့နှလုံးသားကိုထိခိုက်စေတယ်ဆိုရင် ငါပြုစုကြရတဲ့လူတွေငါဖန်ဆင်းထားတဲ့လူတွေတို့ရဲ့အနာဂတ်မှာငါ ਨੇ အတူနေထိုင်ဖို့ရံအတွက်ငါဆန္ဒရှိတဲ့လူတွေပျက်စီးတဲ့အရာတို့ကမနာမလဲဘူးဝိညာဉ်ရဲ့မျက်စိမြိုက်နေတဲ့အတွက်ကြောင့်လက်ရည်နဲ့လက်ဝဲဟိုတောင်ခွဲခြားပြီးတော့မသိတဲ့လူတသိန်းနှစ်သောင်းမကရှိတဲ့ဒီလူတွေကိုဘာပူပိရနှမြောသင်လည်းမဟုတ်ဘူးလားဘုရားသခင်ရောနာအပေါ်မှာစိတ်ရှည်စွာနဲ့ ပြုတ်ပြင် <boundaries> းပြောင်းလေးပေးတယ်ဆိုရကျွန်တော်မြင်တွေ့ရတယ်။ဖခင်က God of Second Chance ဖြစ်တ so ယ်။ဒါကြောင့်လေဆို तू はစိတ်နှလုံးအလွန်ရှည်လျားလို့ဖြစ်တယ်။ तू ဟာပြုတ်ပြင်းပေးဖို့ရန်အတွက်အတော်ဆုံးသော mechanic ဖြစ်တယ်။ तू အပြုတ်ပြင်းပေးဖို့ရန်အတွက်ဆန်လာရှိသူ तू ဖြစ်တယ်။လူတွေကတော့စိုးရင်ဖြုတ်ခုတ်တတ်လို့ချင်းတယ်။ငါမျက်စိရှိမှမြင်ချင်တော့ဘူး။ တာမင်းဖျားတဲ့ခင်ကတော့ငါပြုတ်ပြအောင်မယ်လို့စန္နာရှိတဲ့ဖျားဖြစ်တယ်။ဒီရကြမလို့တင့်ရဲ့အတတောက်ဖျားတုံးလို့မရတော့ဘူးလို့ထင်နေတဲ့သူတွေတင့်ရဲ့အတတားဟာတန်ဖို့မရှိတော့ဘူးကိုယ့်ကိုယ်ကိုယ်ထင်နေတဲ့သူတွေအဝေးကိုရောက်နေပြီလို့ထင်နေတဲ့သူတွေအားလုံးဖျားတဲ့ခင်ကတင့်ကိုပြောနေတယ်ငါတင့်ကိုတင်ပေးအောင်မယ်ငါတင့်ကိုဆွဲခေါ်အောင်မယ်ငါတက်အတွက်ရှိနေတယ်ပြန်လှည့်လာပါ နောက်ຫນ້າ ਨੇ ပြန်လှည့်လာပါငါ ਨੇ လာစကားပြောပါယောနာကဖခါထံကထွက်ပြေးတဲ့အခါမှာဖခါကသူဗမာတံမေးလိုမရနောက်ဆုံးဝန်ပိုက်ထဲထည့်လိုက်ရတဲ့အခြေအနေဖြစ်သွားတယ်ဒါမဲ့နောက်ပိုင်းမှာယောနာကဖခါနဲ့ပြန်စကားပြောတယ်ဖခါနဲ့စကားပြောတဲ့အခါမှာဖခါသူ့ကိုပြန်ပေးလို့ရတယ်ဒါကြောင့်ကျွန်မပြောပြပေးပါစီ ဒါမပြည့်စုံတာမှန်ပေမဲ့ဖယားကင်းတဲ့သဃာပြိုရစ်ဆိုရင်တင့်ုပ်ဖယားတင်ဘီလို့ရသေးတယ်ဖယားကင်းတင့်ုပ်တော့လို့ရသေးတာဖြစ်တယ်ယောနာဟာမပြည့်စုံပါဘူးအာနေဇက်တည်းအပြည့်ရှိတယ်။ယောနာနဲ့အတူကျမ်းစာတွေကပုံကိုယ်တွေဟာလည်းအာနေဇက်တည်းရှိကြပါတယ်ယေရှုကိုယ်တော်ရွေးကောက်တဲ့တပည့်တော်၁၂ယောက်မှာ သူတွေကမပြည့်စုံခဲ့ကြပါဘူး။ဒါပေမဲ့မပြည့်စုံနေသူတွေကိုပြည့်စုံဖို့ရန်တော့တုန်သင့်ပြီးခဲ့တာဖြစ်တယ်ယေရှုอ่ะ။ယုရရှ်ကယောโกခိုရဲ့အခါမှာယုရရှ်ကယောကာဘန္နာငွေတွေကိုခိုးပြီးသုံးတယ်လို့ဖြစ်တယ်။စဉ်းစားကြည့်။ယေရှုကဘန္နာရင်းထက်ခတ်တာညှက်လိုက်တာလို့လူတွေကမြင်ကောင်းမြင်လိမ့်မယ်။ဒါပေမဲ့ယေရှုကသူပြည့်စုံလို့သူခတ်တာမဟုတ်။ ယေရှ u, u, er ုတိ <It> ု brown, ့ပြုပြံပေးချင်လို့ခဏဖြစ်တယ်။အမြဲတမ်းယေရှုအမြဲတမ်းပြောတယ်။ဆေးသမားတွေကဘသူတွေကအလိုရှိလဲ။နေမကောင်းတဲ့လူတွေကပဲအလိုရှိတယ်။ပြုပြင်ပေးခြင်းခံဖို့ရံအတောဘသူတွေကပြုပြင်ခံလိုတာလဲ။ပြည့်စုံတဲ့လူတွေကပြုပြင်ပေးဖို့မလိုတော့ဘူး။ဒါပေမဲ့မပြည့်စုံတဲ့လူတွေပြုပြင်ခြင်းခံဖို့လိုနေတာဖြစ်တယ်။တနေ့ကျမှ ဘဝမှာယေရှုကိုအလိုဆုံးပဲဖြစ်တယ်။ဘာလို့လဲဆိုတော့ကျမတို့သူပြုတ်ပြင်ပေးဖို့ရန်အတွက်လိုအပ်နေလို့ဖြစ်တယ်။အာမင်။အဲ့တော့သင်ဘဝဟာဖခင်ကိုလိုအပ်တယ်။သင်ဘဝမှာဖခင်ပြုတ်ပြင်ပေးဖို့အုံးမှာဖြစ်တယ်။သင်ကို second chance third chance ဒီနေ့မှာဖခင်ပေးနေတယ်။လိုအပ်တာဗာလေ။ကျမတို့ကအဲ့ဒီဖခင်ကဂျိဆုတော်နဲ့ကြွေဝတဲ့ဖခင်ဆိုတာသိဖို့လိုအပ်တယ်။ ယောနာလိုပဲငါ့ရဲ့ one byte ထဲရောက်သွားတဲ့ခါဘုရားကကျေးဇူးနဲ့ကြွေဝရတဲ့ဘုရားကဖြစ်တယ်ဆိုတော့ကျွန်ုပ်သိပါတယ်ငါ့ရဲ့ one byte ထဲပြန်ထွက်လာတဲ့ခါယောနာဝတ္ထုခန်းကြီးလေးမှာကိုရောကကျေးဇူးနဲ့ကြွေဝရတဲ့ဘုရားဆိုတာကျွန်ုပ်သိတယ်ဥရောချင်မတို့ကအဲ့ဒီဂယုနာတို့ကောင်းကောင်းသဘောပေါက်တယ်ဆိုရင်ဘုရားထံကိုတင်ပြလာမှာဖြစ်တယ်ပါရီရှေရီကယေရှုခေတ်ကာလမှာ လူတွေကယေရှုနဲ့ပေါင်းတော့အံ့ဩတယ်။ယေရှုပေါင်းတဲ့လူတွေကအခွန်ခံတွေ။ဥမာမတရားသောမေထုန်ပြုတဲ့အတွက်ကြောင့်မို့လို့ကြောက်ခဲတဲ့သူများတွေပေါက်ဖို့ရန်အတွက်စူးစမ်းနေတဲ့အမျိုးသမီးတွေ။ဇကေရိုလိုမျိုးပုံကိုယ်တွေမပြေစုံတဲ့လူတွေနဲ့ယေရှုကပေါင်းတဲ့ပဝင်းကျင်အတိုင်းဝဲကပိတ်ထားတဲ့လူတွေဖြစ်တယ်။မပြေစုံမှု။ဒါပဲအဲ့လိုမျိုးယေရှုပေါင်းတဲ့နေရာ ပါရီရှယ်နာမည်လဲဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူတို့ထင်တာဖ ياء တစ်ခေဟာမပြည့်စုံတဲ့လူမလို့ခြင်းဘူးလို့ထင်တာအဲ့ဒါဘာသာရေးဖြစ်တယ်ဘာသာရေးတိုင်းကအဲ့ဒီတိုင်းပဲပြောတယ်ဖ ياء ကမပြည့်စုံတဲ့သူကိုမလို့ခြင်းဘူးဒါမယ့်ကျွန်မပြောပြပေးပါရစေ Christianity is not a religious Christianity is a relationship Cream kitchens or ဘာသာရေးမဟုတ်ပါဘူး ဖယားတခင်နဲ့တော်ဆက်ချင်းဖြစ်တယ်။အဲ့ဖယားကဘာသာရီလူတွေလူကျမတို့ကိုမမြင်သိချင်းဘူး။ပြည့်စုံတဲ့လူကိုပဲသူအလိုရှိတာမဟုတ်ဘူး။မပြည့်စုံတဲ့သူတွေကိုပြုပြင်ပေးဖို့ရန်အတွက်သူအလိုရှိတာဖြစ်တယ်ဆိုတော့အရောက်ချင်းစီတိုင်းကိုနားလေစီချင်းတယ်။ဒီနှုတ်ဘက်တော်နေကျမဝေင့ချင်းတယ်။သူမပြည့်စုံမိမဲ့ဖယားခြံပြလှမ်းလာပါ။ဖယားခင်တဲ့ငို့ ပြုတ်ပြင်းနေ။တိုင်ခြင်းစီ၊တဆင့်ခြင်းစီ။ဒီမေတ္တာဟာယပွေရနိုင်မြ။သူနစ်စကားပြောတာနဲ့အမျှကျမတို့ကပြုတ်ပြင်းချင်းခံရမှာဖြစ်တယ်။ကျမအရင်ပြေဆုံးနေလို့မဟုတ်ပါဘူး။ damage ကျမယုံကြည်ရဲ့။အရင်လုံးကထက်စာရင်တော့ကျမပြောင်းလဲလာပြီဖြစ်တယ်။ကျမရဲ့အထက်မှာတန်ရှင်သောဝိညာဉ်တော်ကကူညီပေးတယ်။ယေရှုကျမကိုတုံတန်တယ်။သူရဲ့နှုတ်ကပတ်တော်အဖြစ်ကျမကိုလမ်းပြတုံတန်တယ်။ datau jum ma pyaung le ni da phit de datau mo jum ma ro a long ha a khwin yi shi de ni sakayaw ko ye atat taw phaya thekin tengu di ni ma pyu pyin pe bo phaya thekin tengu tong pyu bo di ni tin pyan le bi te ye atat taw sakat chin ne atet pyan le sakat chin ne cho nu jum ma a ne lo sei ma gao phit de a cho lu ri ya long long ni phaya than ga ni thwat taw da do mo ho a the de ma ku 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 a ma yaw ငါဖះရတော့ဘာမှမလုပ်နိုင်ဘူးငါမပြေဇုံဘူးငါအာနေလိုက်တာငါခရိယန္တာဖြစ်တာဒါပေမဲ့ငါစုလေအကြ ాయి မတောင်းနိုင်ဘူးငါကျန်းစာလေအကြ ాయి မဖတ်နိုင်ဘူးဖះခိုင်းတဲ့ရာတွေအားလုံးလည်းငါမလုပ်နိုင်သေးဘူးဖះသခင်မိတ်ဆွေပေါ်မှာတင်တင်တာတစ်ဆိတ်ရှိသေးတယ်ဆိုတာသိပါအာမင်ကျွန်တော်တို့အိမ်ပြန်လာရအောင်ဖះသခင်ယေရှုကယုနာတော့တင်တိုးတက်စီမှာဖြစ်တယ် အာမင်ဟာလေလုယာအတူတကွာဒီနေ့ဆက်ကရအတင်ဆက်ကချင်နေဆိုရင်ရှေ့နေရာမှာလာကူမြောက်ထားပါကျမနဲ့အတူတကွာစူတောင်းရ โอฮาเลลูยาราวาเชคาราวาเสเคเรียนนัลาบาริโอราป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 าคีเรียนดาลาบารีอันดาลาบาชีรีอาลาบาริเดเจโอราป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 าชีราลาบาริตาลาบาริเตเตเตโอဖခဖยาခေတမီးတို့စုတောင်းပါတဲ့ဖကျွန်တော်တို့ကမပြေစုံမိမဲ့ကိုရောဟာ God of Second Chance ဖြစ်ပါတယ်တမီးတို့ကိုအမြဲတမ်းအခွင့်အရေးပြန်ပေးတဲ့ဖခဖြစ်ပါတယ်ကိုရောဒီနေ့အဲ့ဒီအခွင့်အရေး ကိုယ်မြင်ပြီးတော့သမီးတို့ဒီနေ့ကိုရော့ထံကိုပြန်လှဲ့လာကြပါလေကိုရော့ချံကိုသမီးတို့ပြန်လဲတိုးဝင်ပါလေကိုရော့ရဲ့အဝေးကိုကျွန်တို့တို့မတွားပါဘူးကိုရော့ရဲ့ကျေးဇူးတော့ပလင်တော့ခြေရင်းကိုပဲသမီးတို့ပြန်လာပါလေထို့ကျေးဇူးတော့ပလင်တော့ခြေရင်းမှကျွန်တို့တို့အတွက်နေရာရှိပါတယ်ကျွန်တို့တို့အတွက်ကိုရော့ရဲ့အကြည့်စုကြခြင်းရှိပါတယ်ကျွန်တို့တို့အတွက်ကိုရော့ရဲ့ဟိုဒီနေ့ပြန်လဲပြုတ်ပြင်းပေးခြင်းရှိပါတယ်အဖာဒါကြောင့်သမီးတို့အဲ့ဒီနေရာကိုပြန်လာပါလေသမီးတို့ကိုပြုတ်ပြင်းပေးပါသမီးတို့ပြာ လေးပေးပါအဖဟိုရာမရှာရာပါရေတဲ့တမီးတို့ empowerment လုပ်ပေးပါကိုရောဒီကိုးနေဖြစ်ပေးပြီးပြွပြင်းပေးတော်မူပါအဖပြားတကေအရင်တော့ကစိတ်နေသဘောထားတယ်အရင်တော့ကမဆင့ချင်းနေအရင်တော့ကမတက်ဆွမ်းနိုင်ချင်းနေအားလုံးကိုရှိတော်မောင်းလိုက်ချပါတယ်ကိုရောပြွပြင်းပေးတော်မူပါအဖကိုရောအလိုရှိတဲ့အတိုင်း ပေါ်တွင်ကြင်ခံရတဲ့သူဖြစ်စေပါကျွန်တော်တို့အသက်တာကိုရရဲ့လက်သေးမှာဖြစ်တဲ့ဆိုတော့ဘွန်းခံပါတယ်ဖားပြားတခင်ဘရာဘာစေရတဲ့ကိုရတို့မျိုးကိုခေါ်ထားတဲ့ profit future တည်ပြန်လေပြီးတော့အောင့်မေတတိယပါတယ်ထိုအရာတွေဟာကျွန်တော်တို့အသက်တာမှာဖြစ်လာအောင့်မေဆိုတဲ့အရာကိုအာမင်ထူးပါတယ်ဖားပြန်လေပြီးတော့ကျွန်တော်တို့ထိုအရာတွေပုံမှန် သင်မဆွေလာမှာလေဖခင်ကစွန့်ပြစ်ပြီးလို့ဒီနေ့မမြင်မဲကိုတို့ကျွန်တော်တို့ကိုပြုတ်ပြင်းကျင်းဆွေခေါ်နေပြီလို့မြင်တော့သူတွေအရောက်ချင်းစီတိုင်းကိုဖြစ်စီတော်မူပါဖခင်ပေးထားတဲ့တင့်ပေါ်မှာပေးထား Prophet ပြုတ်ချက်တည်းအိုးဆွေလမ်းမှာထိုးရရီကို까요ဆွဲပါရပါရှာခလာမှာရတဲ့ဖခင်ကတဲ့အో चीज ဝအသုံးပြုမှာဖြစ်တယ်။သင်ဟာဖခင်ရဲ့ပထမဆုံးအကြီးသောသူဖြစ်တယ်။ကြီးမားတဲ့နမိတ်လက္ခဏာတွေကိုပြုမဲ့သူဖြစ်တယ်။သင်အမားတွေထဲမှာနောင်တရပြီးဖခင်ထံလာတဲ့ မပြည့်အပ်တဲ့ offsetWidthsize စီပုံသွင်းมาဖြစ်တယ်ဖခါခင်တင်ကိုစိတ်ရှိသည့်ဒီသူတင်းလေးဖခါခင်ပုံမှာစိတ်ရှိဖို့ရန်အတွက်လိုအပ်တယ်ဖခါရဲ့ပြုတ်ပြင်ပေးခြင်းကိုခံယူဖို့ရန်အတွက်လိုအပ်တယ်ဟူရမရှခလာမရယာသလာဘာရတဲ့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 ရီယန်ဒလာဘာရတဲ့ကိုတော့တသည်ရီနောင်သားရပါတယ်အပြစ်တွေကိုနောင်သားရပါတယ်အာလေးချက်တွေတို့ခွလွတ်တော်မူပါရှင်လေးပြီးတော့ကျွန်ုပ်တို့ကိုကိုယ်တော်အလိုတော်နဲ့ညီတော်သူတွေဖြစ်စီပါမည်ကြောင့်စက္ကအနစ ဒါနဲ့ကျွန်တော်တို့ရဲ့တွေးခေါ်ကျွန်တော်တို့ရဲ့အပြိုးဆိုရအဖြစ်ပြမမိငယ်တဲ့အရာတွေတွခွင့်လုပ်ပေးတော်မူပါကိုရောရဲ့အမှုတော်တွေကလည်းနားဖို့ရန်အတွက်ဟိုဆုံးဖြတ်ချက်ချထားတဲ့လူတွေအတွက်လည်းတမီးကိုစားပြောလဲဆူတောင်းနေဖခင်တို့ရဲ့အတ္တပေါ့ပြန်လေပြီးတော့ဆွေးခေါ်တော်မူပါဒီနေ့တို့ဘက်တော့အပြစ်ဆွေးခေါ်နေတဲ့အရာတွေတော့လက်ကျူးတဲ့နေဒီဖခင်ကတင့်ကိုဆွေးခေါ်နေတယ်ဖခင်ကတင့်ကိုစကားပြောနေတယ်ဖခင်ကတင့်ကိုဒီနေ့ပြန်လေပြီးတော့ခေါ်နေတယ် ပြန်ပြီဖီးအားチャンピオンလေးလာပါရာဘာရှာလာပါရေးတာလာပါရေးတာလာပါရန်တယ်လောဘ शरीरे ဒီနေ့ဂျီရှုနဲ့ညီကိုမောင်မအတွေမှာယေရှုကိုမိမိကေတန်ပိုင်チャンピオンလက်ခံမရရှိသေးဘူးဆိုဒီနေ့ယေရှုကိုလက်ခံဖို့အကောင်းဆုံးအချိန်ဖြစ်တယ်ယေရှုရဲ့ဂျီရှုနဲ့ကယူနာရောဟတဲ့ပုံမှာလုံလောက်တယ်သင်သာရအသက်ကိုရနိုင်ဖို့မိမိရဲ့ကြိုးစားမှုနဲ့မရောက်နိုင်ပေမဲ့ ဖရားယေရှုတော်အပြည့်ရောက်နိုင်တာဖြစ်တယ်။အဲ့ဒီယေရှုကိုဒီနေ့မှလက်ခံမယ်ဆိုရင်ဒါဟာသူ့ရဲ့ယေရှုတော်အပြည့်သာရအသက်ကိုရမှာဖြစ်တယ်။အတော့သင်ယေရှုကိုလက်ခံခြင်းနဲ့ဆိုချင်မယ့်ငါကနေလိုက်ပြီးတော့ဆုတောင်းပါခယေရှုခရစ်တော်ဖရားကျွန်တော်ဂျမရဲ့အသက်တာထဲမှာညီအူယူလီယအို့ဆိုတော်မူပါကျွန်တော်ကမကောင်းတော့လေမပြည့်စုံတော့လေကိုလို့ရဲ့ယေရှုတော်အပြည့်ကလွတ်ပြီးသာရအသက်ကို ຢາゼ બી ဖြစ်တော့ຈ້າງ jesus ຈະມາແລະຈົນໂກພະຍາດຕາဖြစ်ເສີດတော့ຈ້າງ jesus ຈະມາແລະອເປັນອະລົງຊົງກະນີ້ລຸມຍောက်ເສີດတော့ຈ້າງ jesus ຈະມາແລະຍນີ້ມາສາຍ່ວຍ કો ໂຣນາໂຄວໄລໂພສົງພິດຈະຊ່າပါတယ်ວິນຍານໍມາຊາລໍມູບາເຢຊູນາມາໃນສູ່ຕາມມາແລະພາ အာမင်းတဲ့အဲ့လိုမျိုးစုကိုတောင်းလိုက်တာနဲ့ဖခါကသိရင်နှလုံးသားထဲမှာနေရယူနေပြီဖြစ်တယ်။သင်ယေရှုကိုဒီနေ့မှမိမိကိုယ်တိုင်ပဲယုံကြည်လက်ခံနေဆိုရင် comment မှာရေးပါကျွန်တော်ယေရှုကိုယနေ့လက်ခံပြီဆိုပြီးတော့ရေးပါရပါရှာခလာပါရေချေကျွန်တော်စုတောင်းပေးပါတယ်ဖခင်ဒီနေ့မှကြွရှုနေတဲ့ညီကိုမောင်တို့တစ်ယောက်ချင်းစီတိုင်းရဲ့အသက်တာ သူတို့ရဲ့အသက်တာထဲမှာလိုအပ်တဲ့အရာတွေဟာဖျားသခင်ကိုရိုဘေးပြုပေးနိုင်တာဖြစ်ပါတယ်။ပြောင်းလဲဖို့လိုအပ်တဲ့သူတွေပြောင်းလဲစီပါ။ကိုညီမဆချင်းနဲ့အားပေးမှုတွေလိုအပ်တဲ့သူတွေဝဉ္ညနောစကားပြောဖို့မှာတုံထီတော်မူပါဖျားခင်တင်ဥတ်တိတ်ချတဲ့ဖျားခင်တင်ကိုလိုချင်တယ်ဖျားခင်တင်ကိုအမြဲတမ်းမှစောင့်နေတယ်ဆိုတာကိုမမေ့ပါနဲ့ဒီကိုမောင်မတော် ဒရာပရှာတာလာပါရေမကျန်းမာတော့သူတွေလည်းကျန်းမာစေပါကိုဗစ် -19 ရောဂါခံစားနေရတဲ့သူတွေလည်းပျောက်ကင်းရတဲ့အခွင့်အမူပေးပါကျန်းမာရတဲ့အခွင့်အမူပေးပါယေရှုနာမနဲ့သမီးကောင်းချီးပေးပါတဲ့ဖာព្រះジーဆုခွေညွနာတော့အဆင်အပြေတည်သောကြောင့်ジーဆုတင်ပါれယေရှုဘုရားနာမနဲ့ဆက်ကအနှံတွေဆူတောင်းပါれဖာအာမင်ဟာလေလုယာဆူတောင်းတော်တဲ့ညီကိုမှန်မာရေဖျားသူကောင်းချီးပေးပါစေ ဒီနေရာဆိုင်ဖျားရဲ့အဝေးကိုမသွားနေတော့အနည်းဆုံးပြန်လာပါနှုတ်ခဘတော်ထမ်းပြန်လာပါဖျားတဲ့ပြန်လေစကားပြောပါဖျားတဲ့တင့်ကိုတဆင့်ချင်းစီဆွဲခေါ်သွားမှဖြစ်တယ်တွန်းတင်ပေးသွားမှဖြစ်တယ်အရောက်ချင်းစင်ကိုဖျားတဲ့ခင်ကောင်းကြီးပြေးပါစေ